မော်ပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်တို့ရဲ့မော်ချန်နယ်ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရာလောကဇာတ်လမ်းတွေကိုတင်ဆက်ပေးရမချေကြာရတော့လာပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့တရေပြည်ထွန်းအိမ်နဲ့ဝတ်သားစင်းစားတဲ့တရေမှာဆိုတဲ့ပရာလောကဇာတ်လမ်းလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ပြောစရာဝတ်သားယုံမလားတုံးတက်တာကောင်းကောင်းလေးရှိတယ်ဗျကျွန်တော်အရင်ကနေကိုသားစင်းရဲ့တံကိုကြားလိုက်ရတယ်ကိုသားစင်းဆိုတာကျွန်တော်ရဲ့တိမ်ကျော်မှနေထိုင်ပြီးတော့သဘောကောင်းတဲ့တယောက်ဖြစ်ပါတယ်ကျွန်တော်ကိုလည်းရိုးတီလေးစားပဲဆရာလို့ခေါ်ပြီးတော့ရေးရွာရေးကိစ္စတွေရှိရင်လည်းခြေစုံကနေပါဝင်ပြီးတော့ဘုံညီတက်သူဖြစ်ပါတယ်ဒါပေမဲ့ကျွန်တော်နဲ့ဘာသာချင်းမတူပဲကိုသားစင်းကတခြားပါထောင်ဝင်တူဖြစ်နေပါတယ်ကျွန်တော်ကဝတ်သားစားပေမဲ့ကိုသားစိန်လိုအိမ်ကိုတကူတကလာရောက်မိမ့်မယ်ရောက်ချခြင်းမျိုးကိုဝယ်စားလို့မရှိဘူးဈေးမှာရောက်ချတဲ့ဝတ်သားကိုသာဝယ်စားလို့ရှိပါတယ်ဘာကြောင့်လဲဆိုတော့ကိုသားစိန်နဲ့ဝတ်သားရောက်ချတဲ့ပုံစံကဝတ်သားဝယ်မဲ့သူကိုတအိမ်တဆင်ဝတ်သားယုံမလားလို့လိုက်မေးပြီးမှာယူသူရဲ့အလေးချိန်ကိုတွက်ချက်ပြီးတော့ဝတ်ကိုတက်ပြီးတအိမ်ချင်းကိုလိုက်ပို့တဲ့စနစ်နဲ့ရောက်ချခြင်းဖြစ်ပါတယ်ဒါကြောင့်အိမ်နေချင်းလေးဖြစ်တာကြောင့်ဝက်ကိုတတ်တော့မယ်ဆိုတာတိတိနဲ့ဝေချင်းကဝက်တတ်မှုကိုအားပေးတာမျိုးတက်ရောက်နေတာကြောင့်ကို့အယူဆနဲ့ကိုကျွန်တော်တို့မိသားစုကရှောင်ကျဉ်ကြပါတယ်။ဒါကြောင့်ကိုသားစိန်ကိုပြန်ပြီးတော့မယူသေးပါဘူးကိုသားစိန်။အိမ်မှာလည်းဟင်းနေရှိသေးတယ်။အဲနောက်ကိုသားစိန်နဲ့တအိမ်တက်စင်လိုက်လံပြီးတော့မေးဖို့ထွက်သွားတယ်။ကိုသားစိန်ကလူအများနဲ့ဆက်ဆံရမှာသဘောထားကောင်းသလားတလေးဆန်တွေကိုတက်ဖြစ်ရမှာလေရက်ဆက်စွာတက်ဖြစ်တဲ့သူတယောက်နာမည်ကြီးသူလည်းဖြစ်ပါတယ်ရက်တိစာတောက်စားတက်ပေမဲ့ဘသူကမှရံမရှာတတ်ဘူးဝတ်တွေချက်တွေမိုးရင်းနဲ့စီးပွားရှာသူဖြစ်ပါတယ်တနေ့မှာတော့ဝတ်သားတွေရောင်းချလို့အိမ်နေဝတ်ချက်မှရှိတဲ့မိသားစုတွေကိုလိုက်လံပြောဆိုပြီးတာနဲ့ကိုသားစိန်ကသူ့အိမ်မှာမွေးထားတဲ့ဝတ်ကြီးတစ်ခေါင်ကိုတက်ဖြတ်ပြီးတော့အမွေးမြင့်နဲ့ရိတ်ဖို့ရှင်ွေးအိုးကြီးကိုလည်းမိမွေးတက်ပြီးတော့တရှိကိုဓာတ်သွေးကြောင်မှာပြက်နေအောင်တွင်းနေပါတယ်အချိန်တော်ကြမှာဒါတွေးပြီးတဲ့ခါဝက်ချန်နယ်ဝင်ပြီးတော့ဝက်လေးငါးကောင်ရှိတဲ့နဲ့အကြီးဆုံးဝက်ကြီးကိုဘိုက်ကိုပုတ်တက်ပြီးတယ်ဝက်ကြီးကရဲနေရကနေကိုသားစင်းရဲ့ဘိုက်ကိုပုတ်တက်ပြီးတာကြောင့်တုံတုံလှဲအိပ်ပြီးတော့ကြေနေတဲ့သဘောနဲ့တဟူးနဲ့တံပြီးတယ်အဲ့ကကိုသားစင်းကသူ့တွေးထားတဲ့တရှိနဲ့ဝက်ကြီးရဲ့လက်တော့ကိုစုပ်ခနဲ့နေအောင်ထိုးချလိုက်ပါတယ်တရှိဆုံးအောင်မဝင်ခင်ဝတ်ကြီးကရောင်းလိုက်တာကြောင့်ကိုသားစိန်သားကိုနှုတ်ပြီးတော့နောက်ကိုခြေတလန်းဆုပ်လိုက်ပါတယ်ဝတ်ကြီးကသွေးဥသွေးတဲ့နဲ့အော်ဟင်ထွက်ပြေးရဝတ်ချန်ထဲမှာအခိုင်မာပြုတ်ထုတ်ထားတဲ့ဝတ်ချန်စည်းရုံးနဲ့ဝင်တိုးပြီးတော့ဘိုင်းငင်းနဲ့လဲကျသွားတယ်သူတွေကလည်းတလဲဟော်စီးကြနေပါတယ်လဲကျသွားတဲ့ဝတ်ကြီးကိုဓာတ်နဲ့ထပ်မံထိုးတက်ဖို့အတွက်အနားကိုတုတ်ကတ်သွားတော့ဝတ်ချန်နာကိုလူတယောက်ရောက်ရှိလာတယ်ကိုသားစိဝတ်သားအချိန်20ယူမဲ့လူကရက်တွက်မှသွားလို့တဲ့နက်ပြံမယူသေးဘူးတဲ့တပတ်ခါမှဆက်ဆက်ယူမဲ့ပြောခိုင်းလိုက်လို့ဗျခမ ्या ကိုလာပြောတာအဲ့လိုပြောတာကြောင့်ကိုသားစိကပါဝတ်ကြီးတကောင်ကတက်နေပြီကွာသူကမင်္ဂလာဆောင်မှာဧည့်သည်ကိုကျွေးဖို့ယူမဲ့ဆိုလို့ကြီးတဲ့ဝတ်ထောင်ကကတက်နေတာသူမယူမှန်းကြိုသိရင်ဝတ်လက်ပဲတက်မှာပေါ့ကွာအိစမရှိဘူးကွာဝတ်ကြီးကမသေးသေးဘူးဒီတိုင်းထားလိုက်မယ်ငါထိုးလိုက်တဲ့ထားချက်ကလည်းပြော့သွားတယ်ကွာ90တာတပိတ်တာဝယ်မဲ့သူတွေတပတ်ခါမှရမယ်လို့ငါပြန်ပြောလိုက်တော့မယ်အဲ့လိုပြောရင်လည်းမတည်သေးတဲ့ဝတ်ကြီးကိုဒီအတိုင်းသူတစ်စက်စက်နဲ့ထားခဲ့ပြီးတော့ကိုသားစင်တယောက်ထွက်သွားပါတယ်အဲ့ဒီည9နာရီကျော်လောက်မှကျွန်တော်အိမ်ရောက်ဝင်ခဲ့တယ်ပတ်ဝန်းကျင်ကလည်းအိတ်ဆိတ်နေပါတယ်အဲ့ဒီမှာပဲတဟူးနဲ့တန်ကကျွန်တော်ရဲ့နားလေးကိုရောက်လာတယ်တည်တည်ချာချာနားထောင်ကြည့်တော့ဘေကမိနေရလဲဆိုတဲ့စိတ်နဲ့နားဆွင့်ကြည့်လိုက်ပါတယ်ဦးဆိုတဲ့တန်ကကိုသားစိန်တို့အိမ်ဘက်ကကြားနေရခြင်းဖြစ်ပါတယ်ဒါကြောင့်အိမ်နီးနာခြင်းဖြစ်တာကြောင့်ဘာများဖြစ်တယ်လဲသိဖို့
တမီးကိုဆက်ပြီးတော့ကိုသားစိန်တို့အိမ်မစီကိုဆင်းလာတယ်။အတန်ကကိုသားစိန်အိမ်ကိုနှီးလာလေပို့ပြီးတော့ခြေလာလေဖြစ်တာကြောင့်ကိုသားစိန်ရဲ့အိမ်ကပဲဖြစ်ရမယ်ဆိုပြီးတော့ကိုသားစိန်အိမ်ရှိကိုကျွန်တော်ရောက်သွားတယ်။ကိုသားစိန်တို့ကအိပ်ပျော်နေကြတယ်။ဒါကြောင့်ကျွန်တော်ကပဲကိုသားစိန်ကိုသားစိန်အတန်ကြင်ကြင်နဲ့အော်ခေါ်လိုက်ပါတယ်။မနိုးတာကြောင့်အိမ်ထရန်ကိုပို့ပြီးတော့နိုးတယ်။ကျွန်တော်ရဲ့တမန်တည်တာကြောင့်ကိုသားစိန်တကားဖွင့်ပြီးတော့ကျွန်တော်ကိုအဲ့ချိန်မှတို့တန်နဲ့ဆရာဘာဖြစ်လို့လဲအဲ့လိုပြောဆိုပြီးတော့ကျွန်တော်ကိုမောကြည့်တယ်ခမရဝတ်ချံတွေကဖြစ်မထင်နေဗျာအတန်နဲ့ကြားနေလို့ဘာမှဖြစ်တာလဲဆိုပြီးလာမိတာအဲ့လိုပြောတဲ့ညာပြောနေကလည်းဟူးဆိုတဲ့တန်ကြီးဖတ်ပေါ်လာတာကြောင့်ကိုသားစိန်ကဒီတန်လားဆရာကလည်းဗျာအိပ်ပြစ်လိုက်တာဝတ်ကြီးကိုကျွန်တော်တတ်ထားတာဝတ်သားဝတ်တဲ့လူကနောက်ရက်ကိုပြောင်းသွားတော့ဘကုဆက်မတက်ပဲနဲ့ဒီအတိုင်းထားလိုက်ရတယ်။ဘာမှမဟုတ်ပါဘူးဗျာဆရာပြန်အိပ်ပါ။ကျွန်တော်လည်းဒီနေ့တောက်တာများသွားလို့အရင်အိပ်ချင်နေပြီ။အဲ့လိုပြောပြီးတော့အိမ်ထဲကိုပြန်ဝင်သွားတယ်။ကိုသားစိန်ခြံထဲမှာတော့ဝကြီးရဲ့မချိမဆန့်အော်တန်ကတဝူတော်ဝါနဲ့ပတ်ဝန်းကျင်ကိုလွှမ်းခြုံနေပါတယ်။ဒီလိုနဲ့ကျွန်တော်လည်းဝကြီးပေါ်ဘလို့မှကရင်နိုင်မဟုတ်ဘူးဆိုတာသိတာကြောင့်ကောင်းရတုတ်ကတိလာပါစေလို့ဆန္ဒပြုဆုတောင်းရင်းနဲ့အိမ်ကိုပြန်လာခဲ့ပါတယ်။ဒီလိုနဲ့တနေ့ကကြာမှာတော့အခုတလောက်ကိုသားစိန်တယောက်နေစံလို့အိမ်ကိုခါတိုင်းနဲ့မတူလေးခွက်တိုင်းနေတယ်လို့ပဲရင်ထိုးရင်ထိုးနဲ့အမုတ်ကြီးနဲ့ပြင်ပြလာတယ်သူ့ရဲ့ဝတ်သက်လုပ်ငန်းကလည်းသူ့အိမ်ကဝတ်တွေတာမကတခြားအိမ်ကမွေးထားတဲ့ဝတ်တွေကိုတိုင်ရင်လေကိုသားစိန်ကိုခေါ်ပြီးတော့တက်ခိုင်းတာကြောင့်ကိုသားစိန်တော့ရောက်တက်ပြင်းနဲ့ဝတ်သက်ခိုင်းတို့ကအရက်ကြိုက်တဲ့ကိုသားစိန်ကိုနေ့တိုင်းအရက်တိုက်ထွက်လာကြအောင်ကိုသားစိန်တယောက်အမြဲတမ်းမုန်းနေတယ်ဒီလိုနဲ့တနေ့မှာတော့ဆရာလို့ခေါ်ရင်လည်းကိုသားစင်းရဲ့ဇနီးမအိပ်ပွင့်ကျွန်တော်ထံကိုထမိန်တူတူဝိပ်ပြီးကြပြကြရနဲ့ရောက်လာတယ်။ကျွန်တော်ကလည်းဟဲ့ဟဲ့မအိပ်ပွင့်ဘလို့ဖြစ်တာလဲ။ပြာကြီးပြာနဲ့မျက်စိမျက်နှာပြန်နေတဲ့မအိပ်ပွင့်ကိုမေးလိုက်မိပါတယ်။မအိပ်ပွင့်ကဒီလိုပါဆရာကိုသားစင်းအိမ်ရထဲမှာနှိုးကြည့်တော့ခေါ်မရလို့အော်မရဖြစ်နေပါတယ်။ခင်ဗျာလက်ကြည့်ပေးပါအောင်ဆရာဆရာကိုလာခေါ်တာ။မအိပ်ပွင့်ပြောတာကြောင့်အင်းနီနာချင်းလေးဖြစ်တာကြောင့်လိုက်သွားလိုက်ပါတယ်။ကိုသားစိန်အိယာဘေးကိုရောက်တဲ့အခါပစက်ကြီးဟပြီးတော့အသက်ကိုပြင်းပြင်းရှူနေတာကိုတွေ့လိုက်ရတယ်။လှုပ်ပြီးတော့ကိုသားစိန်ကိုခေါ်ကြည့်တဲ့အခါလုံးဝပြတ်မထုတ်ဘူး။ဒါကြောင့်အချိန်နေမလာတာကြောင့်ဆက်ယုံစည်းကံကိုတင်ပြလိုက်ရပါတယ်။ကိုသားစိန်စည်းယုံတက်နေချိန်မှာကျွန်တော်ကလုံနာချင်းတွေကိုသတင်းပေးဖို့တော့ရရှိသွားတယ်။အဲ့ခါမှာတော့ကိုသားစိန်ကကျွန်တော်ကိုမျက်မှောင်ကြီးကုတ်ကြည့်ပြီးတော့မမှန်မဖြစ်နေရအရက်တောက်တော်နာကြောင့်အာယုံကျော်ထိခိုက်သွားရင်တူတယ်။ဆက်ယုံစည်းကမှကုနေကနေအချင်းနေမထွတာကြောင့်ဆက်ယုံဆရာဝန်ကရန်ကုန်စည်းယုံကြီးကိုကြောင်ရွှေကူတာရန်လမ်းညွှန်ပါတယ်။ရန်ကုန်ကိုတောင်းရောက်ကူတာရမှာဖြစ်တာကြောင့်အေးပွင့်ကမျက်နှာကလေးနဲ့ရှိတာလေးရောင်းချပြီးတော့ကူတာရန်ရန်ကုန်စည်းယုံကြီးကိုသွားခဲ့တယ်။ကူတာစိန်တယောက်ရန်ကုန်ကိုစည်းကူတာခဲ့တာတလာချခဲ့တယ်။အရင်တော့ကတော့အခုလိုဖုန်းနဲ့မရှိတာကြောင့်အဆက်တည်းမင်းရဖြစ်တယ်။အကြောင်းကိုသားစိန်ရဲ့ကျမ်းမာရေးချင်းနေအစိုးကောင်းကိုလုံးဝမသိရဘူး။ကိုသားစိန်ကြောင့်ကိုတွေ့နေတော့မကြခင်ပါပဲ။ကိုသားစိန်သူ့ရဲ့အိမ်ကိုပြန်ရောက်နေကြအောင်လာပြောတာကြောင့်ကိုသားစိန်ရဲ့ချင်းနေကိုသိချင်နေတဲ့ကျွန်တော်ချက်ချင်းပဲကိုသားစိန်အိမ်ကိုသွားလိုက်ပါတယ်။ကျွန်တော်ကကိုသားစိန်အိမ်ပေါ်ကိုရောက်တာနဲ့လူနာကမတက်တာဘူးဆရာ။ချီတာတွေလည်းကုန်ပြီ။ကို့ဇာပတ်စံလည်းမရှိတော့လို့နောက်ဆုံးကျမနှက်ကရောက်ပြီးတော့ကိုသားစိန်ကိုအိမ်ကိုပြန်တက်လာခဲ့ရတယ်။မအေးပွင့်ကစီးပြော့ပါတယ်။ကိုသားစိန်ကတော့အိမ်ရပေါ်မှာပက်လက်နေတာနဲ့ဆောင်းပါးခြုံလာပြီးတော့မျက်နှာကိုရဖော်ထားတယ်။ကိုသားစိန်ကအယိုးပေါ်ရေတင်မျက်နှာနဲ့မျက်စိကတော့မျက်တောင်ခတ်တချက်မခတ်တချက်နဲ့မျက်တွင်းကဟောက်ပတ်ကြီးဖြစ်နေပါတယ်။ကျွန်တော်ကကိုသားစိန်ကိုကိုသားစိန်တရိယာရဲ့လားကိုသားစိန်ကဘာစကားမှပြန်မချရဘူး။မအေးပွင့်ကတော့စကားလည်းမပြောတော့ဘူးဆရာစိတ်ပိုက်တန်လန်းနဲ့အစာကတော့အရေးပဲဇုံးလေးနဲ့ဖြည်းဖြည်းချင်းသက်သက်သေးကိုလောင်းထည့်ပေးရတယ်ဒီလိုနဲ့ပဲကျွန်တော်လည်းကိုညီနဲ့တလောက်ငွေကြေးကိုညီပေးခဲ့ပြီးတော့အိမ်ကိုပြန်လာတယ်ကိုသားစင်ရဲ့တက်ကရှင်မို့မလွယ်ကူတော့ဘူးကိုသားစင်ပြန်ရောက်ပြီးတော့အုံရမြောင်းနေညမှာညာ9နိုင်ကျော်ကျွန်တော်အိမ်နေကြချိန်မှာအရာဝင်ခဲ့ပြီးတော့
ဖိုးဖိုးတီတီတွေးတောင်းနေတော့ဘူးဘူးဆိုတဲ့တန်ကြောင့်ကျွန်တော်နားထဲကိုရောက်လာတယ်။ကျွန်တော်ခေါင်းထောင်ကြည့်လိုက်တယ်။ဘေးကအတန်ကြီးထွက်နေတာလေ။ထပ်မံနားဆိုင်ပြီးတော့ဆွန့်လိုက်ပါတယ်။သိကြပါတယ်။ကိုသားစိန်တော့အိမ်ကဖြစ်တယ်။အတန်ကတော်တော်ကြီးကျယ်တယ်။ဒါကြောင့်ဘာများဖြစ်ပါလဲဆိုတဲ့တွေးနဲ့ကိုသားစိန်အိမ်ကိုဆင်းသွားလိုက်ပါတယ်။မိဘကတော့ကျွန်တော်ကိုနေရာထိုင်ခင်းချပေးနေဆရာဒီနေ့မှပဲဒီလိုအတန်ကြီးဖြစ်လာတာနေပဲဆိုရင်ဒီလောက်အတန်မကျေဘူးညဘက်ကျမှအဲ့လိုအတန်ကြီးဖြစ်နေတာပုံဝင်ချင်းကိုလည်းအားနာလာပါတယ်ဆရာကျမလည်းအလိုလိုရမှမသိဘူးဇနီးပြည်သူမအေးပွင့်ကပြောကြတယ်ဘူးဆိုတဲ့အတန်ကငါးစကန့်ကိုတစ်ချိန်လုံးနဲ့အသက်ရှူလိုက်မြင်နေချင်းဖြစ်ပါတယ်ကိုသားစိန်ကအတိတ်တရားလုံးဝခင်းစင်နေပြီးတော့အတက်မထွက်နိုင်မှဖြစ်နေတာကိုသားစင်တယောက်၃ရက်လုံးလုံးညဘက်ရောက်ရင်ဟူးဟူးဆိုတဲ့အတန်ကြီးဖြစ်ပေါ်ပြီးပုံဝန်းကျင်မှာရှိတဲ့လူတွေကိုလည်းစိတ်မကောင်းဖြစ်အောင်လွယ်ပြီးတော့အလုံးမမတနိုင်၃ရက်မြောက်ပြီးတော့နောက်တစ်နေ့မနက်မှာအေးပွဲကကျွန်တော်ထံကိုငိုကြည့်ချက်မှလည်းရောက်လာတယ်ဆရာကိုသားစင်တော့ဆုံးပြီကျမဘာလို့ရမှမသိလို့ဆရာကိုကူညီလာတော့တာပါအဲ့လိုပြောလာတော့ကျွန်တော်လဲကိုကြီးပေးရမယ်ဖြစ်ကြောင်းနှဲ့သိမ့်ပြောဆိုပြီးမအေးပွင့်ကိုသူမအိမ်ကိုပြန်ထွက်လိုက်ပါတယ်။အော်ကိုသားစိန်ကိုသားစိန်ခမည်းမတင်မရှင်တက်လိုက်တဲ့ဟိုကြီးကတမ်းမသိချာသေးပဲနဲ့ဓာတ်တရားကြောင့်ဝေဒနာကိုအကြီးကျယ်ခံစားပြီးမှပြေးသွားခဲ့ရတယ်လို့ခမည်းလည်းမသိခင်မှာအော်ဟစ်ပြီးတော့ဝေဒနာပေါင်းမြောက်မြောက်သာခံစားရင်းနဲ့ပြေးသွားခဲ့ရပြီ။အင်းအခုတော့ဟိုကြီးကနောင်ဘောတော်မကူပါလားတော့ကျွန်တော်တို့ကနေထွက်ဆိုရင်လည်းတန်ဝေးကတရားနဲ့နှလုံးသွင်းမိပါတယ်မတေကင်ကရုတ်ရုတ်တေးသွားတော့လည်းဘာမှမဟုတ်မတေကင်သားထောင်းထောင်းတေးသွားတော့လည်းပုတ်ကောင်းမတေကင်သားကြွကြွတေးသွားတော့လည်းလက်ကားမတေကင်သားငါဟာငါဟာတေးသွားတော့လည်းဘာမှမပါပြီးတဲ့နောက်ရက်ကွက်လူကြီးဖြစ်တဲ့ကျွန်တော်ကနာရီးတော့ရက်ကွက်သူရက်ကွက်သားတွေကိုလက်လံစော်အောပြီးတော့ပြောဆိုရပါတယ်ရက်ကွက်မှာကိုသားစိန်ကဝတ္တသမားဖြစ်ပေမဲ့အများတကာနဲ့တူဖော်ဖော်ရွေ့အစဉ်ပြေအောင်ဆက်ဆံပြောဆိုတတ်ပြီးတော့ရက်ကျိုးရွာကျိုးကိုလည်းရှေ့တန်းကနေနင်းနာခံပြီးတော့လောက်တတ်သူဖြစ်တာကြောင့်ရက်ကွက်သူရက်ကွက်သားတွေကလည်းကိုသားစိန်ရဲ့နာရေးကိုဝိုင်းဝန်းကူညီပြီးတော့လှုပ်ဆောင်ပေးကြပါတယ်အဲ့လောက်နဲ့မကားသေးပဲနဲ့နာရေးလူငွေတွေကိုလည်းဝိုင်းဝန်းပံ့ပိုးကြတယ်ဒါကြောင့်အကူငွေတွေထိုက်ရတဲ့နိုင်ရပါတယ်။မအေးပွင့်ဘွားရက်တီရေကိုပါတစိတ်တေတာရရှိခန်းစားရတာကြောင့်အဆင်ပြေတယ်။ဒါကြောင့်ကျွန်တော်ကထပ်မံပြီးတော့ဩကိုသားစိန်ခမည်းရဲ့ရကြိုးရကြိုးကိုစေတနာထားပြီးရှေ့တန်းတင်လောက်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကလည်းခမည်းတည်သွားလဲရနေပါလား။ဟောမအေးပွင့်ဘွားရက်တီဖို့အထောက်အကူလေးတခုလည်းရသွားပြီ။ကုသိုလ်အချို့ကလည်းလက်ငင်းခန်းစားပါလားနော်။နှုတ်ကနေတဖောဖောပြောဆိုရင်းနဲ့ကုသိုလ်စိတ်တွေပေါ်မြောင်မိပါတယ်ရကျိုးရကျိုးကိုတယ်လို့ဘုရားအခုဘုရားပဲချိုးထင်လို့ဆုထားတယ်မဟုတ်ပါလားဒီလိုနဲ့ပဲဒီဖြစ်ရမဇလန်လေးကလုံခဲ့တဲ့73နှစ်ကျော်ကဖြစ်ခဲ့တဲ့ဖြစ်ရမဇလန်လေးဖြစ်ပါတယ်ဒီမနိုင်ကကြောက်ဖြူရန်ကုန်အဝေးပြေးကားလမ်းပေါ်မှာတည်ရှိတယ်အတိအကျပြောရရင်တော့စင်းချောင်းဆံပြားကြီးရွာနဲ့ကြောက်ကလေးရွာအကြောင်းမှရှိတဲ့ကျောက်ကလေးတောင်ရင်ရင်မှာတည်ရှိတယ်။အဲ့ဒီမန်တိုင်ကစာရတန်ပီတန်ဖွဲ့ပြောရလောက်အောင်သူတို့ကြကြတော့မရှိဘူး။အင်္ဂရိကျောက်စလေးတွေနဲ့ရောဆက်ပြုတ်ထားတဲ့သာမန်မိုင်းတိုင်တစ်ခုဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီမိုင်းတိုင်ဒီမှာဖြစ်ပျက်ခဲ့တဲ့ဖြစ်ရတဲ့ကူကပြောင်းမယုံကြုံမသိဆိုသလိုထူးဆန်းအံ့ဩဖွယ်ရနဲ့ပြည်နေနေပါတယ်။ဥထုံးရီတယောက်ကျောက်ဖြူမျိုးပေါ်မှာရှိတဲ့စင်ချေဘုံရက်ကွက်တစ်ခုမှာနေထိုင်နေသူကဗုဒ္ဓဘာသာဝင်တယောက်ဆိုပေမဲ့ဩဃသာကိုတောင်ဆုံးအောင်မရတဲ့မယိုးဖလာဗုဒ္ဓဘာသာဝင်တယောက်ဖြစ်ပါတယ်သူကဘေးရာကိုမှအလေးနဲ့ထားတယ်မဟုတ်ဘူးသူ့မှန်တဲ့တရင်တရားနဲ့တယောက်တောင်ဒိုင်ငံပြီးတော့ညင်းမဲ့လူသားမျိုးဥထွေးကဒေးတွဲဆိုင်ကကယ်ဒီမောင်းခြင်းနဲ့အသက်မွေးဝမ်းကြောင်းပြုတယ်သူကတကူတဲ့သမားဖြစ်ပြီးတတ်တော့ဆဆလူမင်းသားလုပ်ခဲ့တာသူ့ကိုကယ်ဒီလောကမှာတရေပြည့်ထုံးအိလို့ခေါ်စမှတ်ပြုကြတယ်။ဒါကလည်းအကြောင်းရှိတယ်။ဥထုံးအိငယ်တော်က
အစစ်တရေမှန်သာကျက်ဆတာတွေကိုအယုံကြည်ရှိသူမဟုတ်ဘူးရှိတယ်လို့ပြောသူတွေကိုလည်းမကြောက်လို့ပြောပြီးတော့ဟာတိုက်ခိုက်သူဖြစ်ပါတယ်သူကအပြောသမားမဟုတ်ဘူးလက်တွေ့သမားကိုယ်တွေမဟုတ်ရင်တော်ယုံနဲ့လုံးဝယုံကြည်ဖို့မရှိခဲ့ဘူးသူစိတ်မထင်တော့မှဆဲဆိုချိန်မုန်တတဲ့ဒီချိန်မှာတော့ဦးထင်းဟုတ်ကိုအမြင်ကတ်သူတို့တင်ញိုင်ကုန်းမှာရှိတဲ့အာသုဘဇေယျပေါ်မှာတယောက်ထဲညအဲ့ရဲပါကကျက်မကြီးတကောင်ငွေတတောင်းအရက်6ပလင်းနဲ့တောင်းကြီးထက်ကြတယ်သူကလက်နဲ့တက်မီတလက်နဲ့ဓာတ်ချောင်းသာပေးပါတညမကလို့တလလည်းအေးရဲတယ်လို့စင်ခေါ်တယ်အဲ့ဒီဘွဲမှာဦးထုံးရဲ့အနံ့ရခဲ့တယ်ရှုံးနေသူတွေကညဘက်ဘာမှမတွေ့ဘူးလားလို့နေကြတယ်ကွာဟိုကျွတ်နဲ့လင်းတို့တွေပဲတွေ့တယ်ဒီကောင်းလေးတောင်းညလို့တညလုံးကောင်းကောင်းမအေးရဘူးအဲ့လိုမြင်တဲ့တင်နဲ့ပြောလိုက်ပါတယ်တကယ်လားကျွတ်တို့တော့လုံးဝမယုံဘူးနော်တဆေတရေနဲ့တူလာဆိုလို့ခွေးတကောင်ကြောင်းနမိတာမတွေ့ဘူးဘာလဲငါပြောတာမယုံလို့ထက်လောင်းမလို့လားဦးထွန်ကြီးကသူ့ကိုယ်သူအောင်ပွဲရစစ်သူတရားလို့ဂုံယုံမဆုံးတပြုံပြုံနဲ့ဟိုလူစုကတော့မခန့်ကြီးမခန့်တာနဲ့ဒုတိယအချိန်လောင်းပြန်တယ်ဒီဒီမှာလဲဦးထွန်ကြီးအနေရခဲ့ပြန်တယ်အဲ့ချိန်ကစားပြီးတော့တရေပြည့်ထွန်အေးလို့နာမည်ကြီးခဲ့ပါတယ်ဟိုဒီပြင်ကရီသမားလောက်ကမှလဲတရေဆိုတာဂျုံနဲ့လားထုံးအေးကိုလာမဆန်းနဲ့ဂျုံပြန်သွားမယ်ဆိုတဲ့စကားတခုလည်းပြောစမှတ်တွင်ခဲ့ပါတယ်ကန်တရားကသူ့ဘက်ကိုကြည့်လေးပေးခဲ့တာလားတစီတရေကိစ္စနဲ့လောင်းကြီးတစ်တိုင်သူ့ကြီးပဲအနိုင်ရခဲ့တယ်ညာအိတ်ဝင်တာကိုထားတော့အချောက်လန့်ရှိသလားမရှိသလားရှိတယ်ဆိုပေမဲ့တမင်ပြောခဲ့တာလားဒါမှမဟုတ်တကယ်ပဲမတွေ့တာလားဆိုတာကိုတော့ကာကရှင်ဦးထွန်းအေးသာအသိဆောင်ဖြစ်ပါလိမ့်မယ်ဦးထွန်းကြီးကကြောက်စိတ်လုံးဝမရှိတဲ့ပြင်ဘယ်လိုကိစ္စကိုမဆိုခေါင်းမသူဖြစ်ပြီးတော့အများကမစားနဲ့ဆိုတာကိုစားတယ်မသွားနဲ့ဆိုတာကိုသွားတယ်မလုံနဲ့ဆိုတာကိုလုပ်တယ်သူ့စိတ်ထဲမှာမှန်ရင်ဘာကောမှခယူမဆိုင်ဘူးသူ့လုံချင်တာကိုလုပ်တယ်သူ့မှာကောင်းတာတစ်ခုတော့ရှိတယ်သူကလူကွာစားတယောက်ဖြစ်ပေမဲ့မိသူတူတယောက်နဲ့မှရံဖြစ်တယ်ဆိုတာမရှိဘူးတစ်ဖက်သားပေါ်မှာဖော်ဖော်ရွရွဆက်ဆက်နေကိုကြီးစရာရှိရင်ကိုဖြစ်ရင်ပြီကိုညီတက်ပါတယ်ဒါကြောင့်သူ့အတိုင်းဝိုင်းကသူ့ပံဝန်းကျင်မှာလူချစ်လူခင်ပေါ်များခဲ့တယ်ဒီလိုနဲ့ဒီဇင်မာလာရဲ့ညတညည9နာရီချိန်မှာဦးထွန်ကြီးတယောက်ဆန်ကဲကိုလီပါကိုမောင်းနေမိတယ်သူကဘောရက်ပါကြီးရွာရှိစွေမျိုးတယောက်ရဲ့မင်္ဂလာပွဲကနေပြန်လာခဲ့ခြင်းဖြစ်ပါတယ်အဲ့ဒီဒေသမှာမင်္ဂလာပွဲတွေမှာပွဲဝင်ရတဲ့ပွဲစားရဆိုပြီးနှစ်မျိုးရှိတယ်ပွဲဝင်ရကမင်္ဂလာပွဲမစခင်တရက်လို့ကညနေဘက်ကိုဆက်လို့ချင်းဖြစ်ပါတယ်အဲ့ဒီညနေပိုင်းမှာဝတ်သားပေါ်ပြီးတော့တန်းချက်တာချက်တယ်ပြုတ်တန်းပြုတ်တယ်ရဝေးရံတွေကဆွေမျိုးရင်းခေါက်တွေလည်းချောင်းနေကြပါတယ်အဲ့လိုရောက်ရှိဖို့ဖိတ်ဆောင်မှာကလေးကညားရောက်လို့ရေးပေးကြတယ်ပွဲစားရဆိုကနောက်နေ့မနက်9နာရီကနေ10နာရီအထိကိုဆိုပါတယ်အခုကမှတော့ညားရောက်ကိုဖိတ်တယ်ဖြစ်စေမဖိတ်တယ်ဖြစ်စေပွဲဝင်ရမှာလာရောက်သူတွေများတယ်เจ้าก็มันแน่ป้ายล่ะเนี่ยเอาเป็ดตาเจ้าญาติบะเอาเป็ดนี่มาอีซีซ้าตอกพี่တော့เปลี่ยนနိုင်น่ะเจ้าဖြစ်ပါတယ်အခုဦးထွန်းကြီးကအတိတ်မိတ်ဆွေတွေတားနေကြကမနဲ့ပြန်มาအလုပ်ရှိတယ်ဆိုပြီးတော့အတင်းထွက်လာတယ်သူကတစ်ခွက်တစ်ဖလာတော့ခြာလာတယ်အနေငယ်မှုတယ်ဦးထွန်းကြီးကဆိုင်ကဲကိုမောင်းငါနေမကြာခဏဆိုတလို့မိမတွေ့ထားတဲ့ခုံဆိုင်ငယ်ပြေးတဲ့ဘောကိုစောင့်ကြည့်တယ်အเจ้าကခုံပေါ်မှာပလတ်စတစ်အိတ်နဲ့ထုတ်ထားတဲ့ဝတ်သားနှစ်တွဲပါလာတာကြောင့်ဖြစ်ပါတယ်။ကောင်းကင်ပေါ်မှာတော့ဆန္ဒလာမန်ကြီးကအပြူမာလေးတစ်ယောက်ရဲ့အပြုံလိုပဲအစွမ်းကောင်ရှုံးနဲ့တောက်ပါနေတယ်။လာမင်းရဲ့ဘေးမှာတော့ကျေတာရာတွေကအခါစားဝင်ရောက်နေပါတယ်။ဦးထွန်းတယောက်စင်းချောင်းဆိုင်ပါကြီးရောက်ကိုကြော်လုံပြီးတော့ကြောက်ကလေးထောင်ကြီးကိုဆက်ရောက်လာတယ်။အချိန်မှဆန်ကဲကတဖဖို့အထံပြီးတော့ဆက်ရက်သွားတယ်။ဦးထွန်းကြီးကဆိုင်ကဘောကစီမီဆက်ကိုဆစ်စီတယ်စိတ်ကုံသွားတာလည်းမဖြစ်နိုင်ဘောရက်ပါရွာကရေတံမှုနှလုံးထက်လာခဲ့တာစီကကြောက်ပြူကိုရောက်ပြီးတော့ကုံနိုင်မှာမဟုတ်ဘူးဦးထွန်းရီတယောက်ထက်ထက်ခါခါဆစ်ဆဲပြီးတဲ့နောက်ဆန်းနှုတ်ကြည့်တယ်စီမလာဖို့တင်ပြီးတော့ဆိုင်ကဖုံးကဖွင့်ပြီးပါးစပ်နဲ့မှုတ်ကြည့်တယ်စီပိုက်ကိုကျင်းလိုက်ချစ်လိုက်လှုပ်ကြည့်တယ်ဘလို့မှထူးခြားမှုမရှိဘူးကိုဖြုတ်တီပြောလှုပ်ကြည့်ပြန်တယ်ဒါပေမဲ့ဆိုင်ကကလုံးဝမလှုပ်ဘူးဦးထွန်းတယောက်တကိုယ်လုံးစောချွေးနေနေလာတယ်ဒီဆိုင်ငယ်ကလည်းကွာဦးထွန်းတယောက်
တော်ဝန်ကျင်ကိုကြီးကန်ထောင်မောက်ကြည့်လိုက်တယ်။သူ့စိတ်ထဲမှာဆိုင်ကယ်စည်းတလေးများတွေ့ရင်တော့အကူကြီးတောင်းမယ်လို့စိတ်ကိုရတယ်။အဲ့ချိန်မှာခွေးဥဒံကိုကြားရရလို့ဦးတွင်းကျော်ထဲမှာဆက်ငနေဖြစ်သွားတယ်။သူ့တတနဲ့တကူဒီလိုတစ်ခါမျိုးမှမဖြစ်ဘူး။စိတ်ထဲမှာကြောက်တယ်လို့မကြောက်တယ်လို့နဲ့စိတ်ဝေစွာဖြစ်နေပါတယ်။ဟင်ဘာလဲဟာရုတ်တရက်ရှိကနေမြင်လိုက်ရတဲ့မြင်ကွင်းကြောင့်ဦးထွန်ရီတယောက်ပါးစပ်ဟောင်းတာဖြစ်သွားတယ်။လာရောက်နေမလို့မြင်ကွင်းကိုပြပြတတမြင်နေရပါတယ်။ထမင်းရှားနိုင်မျိုးသမီးတယောက်ကခေါင်းပေါ်မှာဘန်းတစ်ခုကိုယောပြီးတော့သူ့ရှိကလာနေတာ။မျိုးသမီးကသပင်းကိုဖားလာချတာလေ။ညာဘက်ပခုံးမှာလည်းအဝေးထုတ်လို့တထုတ်ကိုလွှဲထားပါတယ်။မျိုးသမီးကသူ့နဲ့သုံးလမ်းမြောက်အကွာအဝေးကိုယောက်တာနဲ့ပြုံးငနဲ့ရလိုက်ပါတယ်။အဲ့နောက်နှကောင်းကတရှိရှိနဲ့တစုံတရာကိုနန်းခံကြည့်တယ်လို့လုပ်တယ်။ဦးထုံးရီကအမျိုးသမီးကိုသိချာကြည့်တယ်။ဒီကောင်းလုံးရှုပ်ပွားနေတဲ့စပင်ကအမျိုးသမီးရဲ့မျက်နှာတစ်ချမ်းကိုဖောက်အုပ်ထားပါတယ်။ခန္ဓာကိုယ်ကလည်းဝါဖတ်မိုင်းအရက်ကတော့ငါးပေခံရှိလိမ့်မယ်။သူဝစ်စင်လိုက်တဲ့မင်းကအစိမ့်စိမ့်မမနဲ့မြင်မကောင်းရှုမကောင်းဖြစ်နေပါတယ်။လေရီတစ်ချက်ကဝေးကနေတိုက်ခတ်သွားတယ်။မျိုးသမီးတန်ကတက်ပေါ်လာတဲ့ကိုနှံကြောင့်ဦးထွင်းတယောက်အော်နှလုံးနာမိတယ်။အပုပ်နဲ့လည်းမဟုတ်ညှိဟောင်းဟောင်းနဲ့မတရေစရာကောင်းလာပါတယ်။ဟေးခမရမသူလဲဘယ်ကနေလာတာလဲအခုကောဘယ်သွားမလို့လဲညှိနှက်နေတာမမြင်ဘူးလား။ဦးထွင်းကြီးကမိကုန်းကိုတတိတတန်းကြီးမေးလိုက်ပါတယ်။မျိုးသမီးကဘာစကားမှမဆိုဘဲနဲ့တူတူကြီးရက်နေတယ်။ဟေးမေးနေတာမကြဘူးလား။ဘာကြောင့်ကြည့်နေတာလဲ။ဦးထွေးလေးတန်ကိုအနေငယ်မြင်ပြီးမေးလိုက်တယ်။မြို့သမီးကပါးစပ်ကနေဆူဆူဝါးဝါးအော်ပြီးတော့သူ့စီကိုတက်တက်ပြေးလာတယ်။ပြီးတော့ဆိုင်ကနေကိုရောက်တာနဲ့ဝတ်သားတော့ကိုဆွဲပြီးတော့တဟုံတို့ပြေးပါတယ်။ဟေးဟေးဒါဘာလုပ်တာလဲ။အောင်းမဟေးမပြေးနဲ့နော်ခွေးမ။မြို့သမီးကရှေ့ကပြေးတယ်။ဦးထွန်းကြီးကနှုတ်ကနေမြုံမြုံဆဲဆော်ပြီးတော့မြို့သမီးနောက်ကနေပြေးလိုက်တယ်။ပြေးသူကပြေးတယ်။လိုက်သူကလိုက်နေမသိရင်ပြေးတဲ့လိုက်တိုင်းကစားနေတယ်လို့ဦးထွန်းကြီးကရက်ဖို့អော်ဟိတ်တယ်။မြို့သမီးကလုံးဝကြေးမဆိုင်ပဲနဲ့ပြေးမြေတိုင်းပြေးပါတယ်။ဒီလိုနဲ့ကြောင်လေးတောင်တဲ့နဲ့တဆက်တည်းဖြစ်နေတယ်။ကြားလန့်ချိန်တောင်ရင်ကိုရောက်လာတယ်။တောင်ချိန်ရောက်တာနဲ့မေသမီးကခေါင်းမကဖန်ကိုပြချတယ်။အဲနောက်ဦးထွန်းရဲ့ဘက်ကိုလှည့်ပြီးတော့ဝတ်သားကိုအစိမ့်လိုက်စားပြတယ်။ဦးထွန်းရဲ့တယောက်တောက်ထားသမျှပြေးသွားသလိုခံစားလိုက်ရတယ်။မျက်စိနဲ့တက်အမြင်လို့သာယုံကြည်မိတယ်။ဒီလိုမှမဟုတ်ရင်တော့ယုံကြည်မှာမဟုတ်ဘူး။ဟေးအယုတ်တမကသိဖို့သာပင်ထား။ဦးထွန်းရဲ့တယောက်တရင်ကတော့အံ့ဩမင်တက်နေမိတယ်။ဒါပေမဲ့အသည့်ပြန်ဝင်လာတော့အချိန်နီမဟမ်းမန်းရိတ်စားမိလို့လာလန်းတိုင်းပြန်လှည့်ပြေးတယ်။အချိန်မှာသူကအပြေးသမားဖြစ်ပြီးတော့သူ့စိတ်ထဲမှာဒီမျိုးသမီးကစင်းချောင်းဆံပြားကြီးရောက်တော့မဲ့ခီးတဲ့တရားလို့ယုံကြည်တယ်။အခုတော့ဒီမျိုးသမီးကလူစင်စက်မဟုတ်ရလား။မဟုတ်မှလည်းရောတည့်ရဲတစိမ်များဖြစ်နေမလား။သူ့တသက်မှာအခုလိုတခါမှမကြုံဘူး။အရင်လောင်းစားပွဲလို့တုန်းကဒီလိုလည်းမတွေ့ဘူး။တကယ်လို့သူ့ကိုသာမိလိုက်ရင်ဝတ်သွားတဲ့ကိုစားပြတ်တယ်လို့စားမလား။ဦးထွန်းရီတယောက်ဝတ်တဆဖို့ဖျားတမိတယ်။ဦးထွန်းရီကနောက်ကိုလုံးဝလှည့်မကြည့်ပဲနဲ့ကြောက်ကလေးရွာဝင်သွားကိုရောက်တာနဲ့ကဲကြပါစို့ပြီးတော့ပြေးဝင်သွားပါတယ်။မဖြစ်နိုင်တာဗျာ။ခမရမမှုနဲ့ခင်ရမင်းရမြင်လာတာနဲ့တူတယ်။အေးငါတို့တသက်ရှိပြီ။ဒီလိုတစ်ခါမှမကြဖို့ကွာ။မင်းဟာကဟုတ်ရဲ့လား။ကျုပ်တို့တော့မယုံဘူးဗျာ။ခမရပါစက်ကအရင်နဲ့ရတယ်။ကြောက်ကလေးရွာသားတွေကမယုံတယ်လို့လည်းအမျိုးမျိုးထင်ကြီးပြကြတာကြောင့်ဦးထွင်းတယောက်ဘလို့ရှင်းပြမှမသိဘူး။တကယ်ပါဗျာ။ကျွန်တော်မျက်စိနဲ့တက်အမြင်တာပါ။အဲ့ဒီနေရာမှာကျွန်တော်ဆိုင်ကကျန်ခဲ့တယ်။ကျေးဇူးပြုပြီးတော့ကုညီကြပါဗျာ။ကျွန်တော်တယောက်တည်းမသွားရဲလို့ပါ။ကြောက်ကလေးရွာကယောက်ျား၅ယောက်ကဦးထွင်းရဲ့ခေါ်ရနောက်ကိုလက်ခဲ့ကြရတယ်။သူတို့လူစုကဆိုင်ကန်ဒီကိုရောက်တဲ့ခါလက်နေတမီးနဲ့ပတ်ဝန်းကျင်ကိုလက်ရှာကြည့်တယ်။ထူးခြားမှုတော့
လုံးဝမတွေ့ရဘူး။ဦးထွန်းကြီးကလက်မလျှော့ပဲနဲ့ကြားလန့်ချင်ထောင်ချင်ကြီးခေါ်ထားပါလေ။ဒီနေရာမှာပဲကွာ။ဝတ်သားကိုစားပြတာ။ကျောက်ကလေးရွာသားတွေကဦးထွန်းကြီးပြောသမျှကိုရေစရာပြုံးတစ်ခုလိုထိမ့်မှတ်နေကြတယ်။သူတို့လူစုစိတ်ထဲမှာအယက်မိုးပြီးတော့ထိမိထင်ရာလျှောက်ပြောနေရလို့ထိမ့်မှတ်သွားတယ်။နောက်ဆုံးမှာတော့ရွာသားတွေရဲ့ကိုကြီးနဲ့ဆိုင်ငယ်ကိုတွန်းယူခဲ့ပါတယ်။ဆိုင်ငယ်ကကျောက်ကလေးရွာနေကိုရောက်ခဏီဆက်နှုတ်လို့ရတယ်။အဲ့ဒီညမှာတော့ဦးထွန်းရဲ့တယောက်ကျောက်ဖြူမျိုးကိုမပြန်တော့ပဲကျောက်ကလေးရွာမှာပဲညှိုက်ခဲ့ပါတယ်။အဲ့ဒီပြပြတွေပြပြပြီးတဲ့နောက်တပကန့်ကြမှာတော့ဦးထွန်းရဲ့တယောက်ဒုံးလပယဟန်ဝက်သွားတယ်။သူ့အပေါင်းသင်းနေဖို့တော့အောင်မဆုံးဖြစ်နေတယ်။အဲ့ဒီဖြင့်တစ်ချိန်ကတရေပြေထုံအိလို့ခေါ်ဆိုရကနေအခုချိန်မှာတော့တတ်ထွေသေးထွက်ထုံအိလို့နာမည်ကြီးတော်ပြပါတယ်။အဲ့ဒီထုံအိဘလို့ကြောင့်ယဟန်ဝက်တယ်ဆိုတာမေးကြည့်တော့အဲ့ဒီမျိုးသမီးငါးနောက်ကလိုက်လာတာလည်းမြင်ရောငါလည်းလန့်သွားတယ်အချိန်နေမဟာမသိလို့ပြန်လှည့်ပြီးမှလောက်တော့ခြေနောက်ကစွဲမရလို့ဖြစ်သွားတယ်ငါလည်းစိတ်ထဲကနေဖျားထားမိတယ်အဲ့တော့မှခြေနောက်ကိုစွဲလို့ရတာအဲ့ချိန်တုန်းကငါစိတ်ထဲမှာဖျားကလွယ်ပြီးတော့ဘာမှမသိတော့ဘူးနားထဲမှာလည်းပြီးပြီးနောက်လည်းမကြည့်နိုင်လို့ပြောဆန်ကြတယ်ငါတသက်နဲ့တကူဒါမျိုးတစ်ခါမှမကြုံဘူးဥထုံးကြီးကယဟဝုနဲ့တလားကကြာပြီးတဲ့နောက်သာသနာဘောင်တွေကိုအပိတိုင်ဝင်သွားပါတယ်။တစ်ဖက်မှာလည်းအပေါင်းအသင်းတွေအတွက်ရေစကားတစ်ခုကြံခဲ့တယ်။အကြောင်းကတော့ဥထုံးနဲ့တွေ့ခဲ့တဲ့မျိုးသမီးကတရက်တစ်စီမဟုတ်ဘဲနဲ့လူစင်စစ်ဖြစ်တာကြောင့်ဖြစ်ပါတယ်။အဲ့ဒီမျိုးသမီးကစိတ်ဝေဒနာတဲ့တယောက်ဖြစ်တယ်။သူတို့ကအဲ့ဒီမနက်မှာဝတ်သားတွေနဲ့တွေ့ရတာကြောင့်အဲ့ဒီမျိုးသမီးဖြစ်ကြောင်းပြောဆိုခဲ့ကြခြင်းဖြစ်ပါတယ်။အဲ့ဒီပြင်ဦးထွန်းရေးပြပြတဲ့ပုံမှန်တန်ကသူ့နဲ့တထရာလဲတူတာကြောင့်ဒီအယူမှဖြစ်တယ်ဆိုတာမှတ်မိခြင်းဖြစ်ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပြဏလောကဆရာလေးပြီးဆုံးပါပြီနားထောင်လို့မိတ်ဆွေများလည်းကိုစိတ်နဲ့ဖြာကျမ်းမှချမ်းသာတော်မူကြပါစေခင်ဗျာမောင်ပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာမောင်ချန်နယ်ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဆလံတွေကိုတင်ဆက်ပေးရမချိန်ကြားရလို့လာပါပြီ။တင်ညာတင်ဆက်ပေးမယ့်ဆလံလေးကတော့စာရေးသူမင်းနဲ့ဒီချိန်ရဲ့နဂါးပလဲအမျိုးတေးဆိုတဲ့ပရလောကဆလံလေးကိုတင်ဆက်ပေးတော်တော်မှာပဲဖြစ်ပါတယ်။တင်ညာလေးရီမိုးတွေကထန်နေပါတယ်။ဒါပေမဲ့လေကွင်းမြင့်တွေရွှေချောင်းတွေကိုဖြတ်ပြီးတော့ညအမောင်တွေကိုအန်တုပ်ပြီးမကြောက်မရွံ့ဖြတ်ကျော်လာတဲ့လူတို့ဒီချိန်မှာလျက်စီးတဲ့လူသူ့ရဲ့ပုံမှန်တန်ကိုမင်းရတဲ့ခဏကြော်ချမ်းထိတ်လန့်ပွေရဖြစ်လာပါလေ။မိုးကလိုခြုံတဲ့ကြီးကိုဆောင်းပြီးတော့ကြောက်ကုန်မှာစစ်တုံးကြောဖို့အိတ်ကိုလွှဲထားတယ်။ဝေးကကြည့်ရင်တော့တောင်ကြီးကိုဆွထားသလိုသူကဝေးကနေတက်မြင်နေရတဲ့မြုံမီးအောင်ရှီယာကိုတဆိုင်ဖက်မဲ့ラインကနေအုံချံတနည်းတော့ကြိုက်တော်တစ်ချို့ကိုဖြတ်ကျော်လာခဲ့ပြီးတဲ့နောက်ဇေယီတစုကိုပတ်ပြီးမြို့ဘက်ကားလမ်းပေါ်ရောက်ရှိလာတယ်။ရှိမှာတော့တုတ်တန်လုတ်တိုင်းတွေတရုတ်ကလားမြန်မာတင်ញိုင်တဲ့နွားတက်ကုန်တစ်ခုအဲ့ဒီချိန်ခိုးဒီကဘာကြောင့်မှမသိဘူးစူးစူးဝါးအော်ကြည့်တာအသေးရစရာဒါပေမဲ့အဲ့ဒီလူကတော့သူ့စိတ်ထဲမှာဘာကုန်းမှအယုံမထားအချိန်ကလည်းဖုန်းကြောင်ကကလတဲ့ခောက်ထန်တဲ့သူစိတ်တို့တွေသွားလာကြတဲ့ချိန်ရောက်ရှိလာပြီသူ့ရှိမှာအသားတဲ့နွားတဲ့တစ်စီးကအီနဲ့အတန်ပေးပြီးတော့မောင်းနေသွားတယ်။နွားနဲ့စီကသွေးညင်နန်းတွေကတော့အော်အန်ညစ်စရာသူကတဖြည်းဖြည်းနဲ့မြို့တဲကိုရောက်ရှိလာတယ်။ချန်ချကျဲကွက်လက်ကြီးတို့ရဲ့ခြေတန်ရှိနှစ်ထက်အိမ်မြင့်ကိုရောက်လာပြီးတော့ဝင်းချန်တကားကိုဖွင့်လာကအိမ်တကားကိုတာယာပဲခောက်လိုက်ပါတယ်။တောက်တောက်ဆိုတဲ့တနေတူအိမ်ရှိမျိုးတွေကလင်းလာပြီးတော့လူတယောက်တကားချန်ဖွင့်လိုက်တယ်။ဟာမုတ်ဆိုးကြီးအချိန်မတော်ကြီးဘယ်လိုဖြစ်လာတာလဲ။ကောင်းကပါဆောင်းထားတာလေ။အိုးမိเจ้าအရေကွန်ကြီးပါလားဆရာကြီး။ဟေးရန်စစ်ကြီးဓာရီခဏထားအောင်။လူအကိုရန်စစ်ယုံရှိလား။ဟုတ်ဆိုးကြီးအကိုရှိတယ်။ဘွားအကိုအိနေတာနှုတ်ပေးမယ်။ခင်ညာစစ်စီနဲ့အချမ်းပြေဗဒန်ဒီနှစ်ပတ်လောက်တော့လိုက်အောင်။ဟုတ်ဆိုးကြီးဆိုသူကမိเจ้าကောင်းဆောင်အရေကွန်ချုံတဲ့ကြီးကိုခွာချလိုက်တဲ့အခါမိเจ้าယောင်နဲ့
မျက်နှာကိုပြေးပြေးပြင်းပြင်းတွေ့လိုက်ရပါတယ်။ထူးခြားတာကညာဘက်ပားပြင်မှာအမှန်ရုပ်ကြီးတစ်ခုအဲ့ဒီနေရာမှာဘာအမွှေးမြင်မှန်ပေါတော့ဘူး။ရေမှုဆိုးအကြောင်းမတရားပင်လေအောက်ပိုင်းခရက်လေးကျော်မှနေမကြည့်နေတဲ့ပားမဲလို့ခေါ်တဲ့မိချောင်းကြီးနဲ့ဖန်စီတပ်ပုတ်တော့ပားမကြီးရဲ့အမိရိုက်ချက်ကိုရှက်ထိခဲ့တယ်လို့ရေမှုဆိုးကြီးရဲ့မှိန်တလို့တန်ကိုခံလိုက်ရတဲ့ပားမကြီးလည်းတိတ်ဆုံးခဲ့ရတယ်။မြခုံးမုံဝေးဖြူဖြူခတ်တူနဲ့ရင်အုပ်ကြွတာတွေကဖုတ်ထရွာနေတယ်။ကြံ့ခိုင်တောက်တဲ့နဲ့ကိုလုံးနဲ့မုတ်ဆိုးကျော်စောလာထောင်းရေမှုဆိုးလို့တာမကတော့တက်အမဲလိုက်ရမှာလဲတရက်ဖူဆောင်းလာတယ်။အခုလဲတရုတ်လူမျိုးရန်မျိုးနဲ့ထံကိုရောက်ရှိလာပုံကအထုပ်ကဲလာပါတယ်။ရန်စစ်ယုံရန်စစ်ကြီးရန်စစ်အေးလူညီကိုတုံးကခြေဟောင်းအန်တိတ်ပစ္စည်းတွေတော့တိတ်ဆန်တားကောင်းနေရဲ့အရေကုန်တဲ့ကြီးတွေခြေသေးလက်တွေတိတ်ဆန်တော့ပစ္စည်းဥကြွားခွားတွေကိုမှောင်ခိုလုပ်ပြီးတော့တစ်ဖက်နိုင်ငံကိုပို့ဆောင်ရောင်းဝယ်လို့ဝယ်လက်တွေဖြင့်နာမည်ကြီးသူဖြစ်ပါတယ်။မကြခင်မှာပဲရန်စစ်ရုံတယောက်မွှေးဘွားတပတ်ကြီးကိုချော်ပြီးတော့ထွက်လာတယ်။အိုးမုတ်ဆိုးကြီးရောက်နေတာကြာပြီလား။ခုနတည်းပဲရောက်တာ။ကဲလာရင်ကိစ္စကဘယ်လိုလဲဆရာကြီး။မုတ်ဆိုးကြီးကဘေးဘီကိုကဲခတ်ပြီးတော့ဒီလိုရန်စစ်ရုံအဲ့လိုစားချပြီးတော့ရေမုတ်ဆိုးလာတော့ကကိုတွင်းရော်နဲ့မနီမွေမင်းသားချင်းရေရုံမှနေထိုင်တဲ့သူဆက်နဲ့ဖိုးတီလာချောင်းကိုအကျဉ်းချုပ်ပြပြလိုက်ပါတယ်ဖိုးတီလာကကိုတွင်းရော်နဲ့မင်းသားချင်းရေရုံအဲ့ကြမှာရေပေါ်တောင်ထုံနေတဲ့ကျုံတွေပေါ်မှာသူ့ရဲ့မြေလေးနဲ့တူနေထိုင်ပါတယ်ထူးထားတာတော့မသိဘူးအခုခေတ်ယူစားနဲ့ရှင်ပြောပါကဖဲမောင်ကြီးစန့်ချင်နေတယ်ရေပေါ်တောင်ကျုံပေါ်မှာဖိုးတီလာနေထိုင်ခဲ့တာကိုတွင်းရကနေထွက်လာကလေးကဖြစ်ပြီးတော့အခုဆိုရင်အခြေတကျနေထိုင်နေပြီဖြစ်ပါတယ်။လာရင်ကိစ္စကတော့ဒီလိုပါ။ကျုပ်မှမိချောင်းအရေကုန်ကြီးတခုရှိတယ်။ပြီးတော့ကျုပ်တို့နေကဖိုးတီလာကိုမိချောင်းကိစ္စတွေနဲ့ပတ်သက်ပြီးတော့ရန်စည်ယုံတို့စီကိုဝင်ထွက်နေတဲ့ဟုတ်ကောင်းခွင်းစော်တူကိစ္စမှာရန်စည်ယုံတို့ကနောက်ဆုတ်ပေးဖို့အတွက်ဖိုးတီလာကလူသူတော်ကြီးမလို့ကျုပ်အခုလိုလာပြီးတော့တာတာပြီးတော့ဒီမိချောင်းတည်ကြီးကလည်းရန်စီအောင်လို့တော့ပဲဖြစ်ရမယ်အဖိုးတဏ္ဍာကတော့ပေါက်ဆွေးပေါ့ဗျာကျုပ်နဲ့လှုပ်လို့ရင်တော့တစ္ဆာရှိရှိဂရိတီပါကျုပ်ကလည်းတံပြန်အကျိုးပြုမှာပါရန်စီအောင်တယောက်မုတ်ဆိုးဆောလာထုံကိုအထင်မသေးဘူးပြောရင်ပြောတယ်လို့လှုပ်တက်ပြီးတော့ကရင်တိုင်းသာယူတာပြီးတစ္ဆာရှိသူလည်းဖြစ်ပါတယ်လူချင်းမပြောနဲ့မိချောင်းတို့ရေပြင်းကိုတော့အမှုတဲ့ကောင်ဒါပေမဲ့ခဏနေတာကရန်စစ်ရုံတို့ကမှောင်ခိုလုံငန်းနဲ့တမိုးချသူတွေမလို့အုပ်စိုးကြီးနဲ့လည်းကိန်းလုံမရတာကြောင့်ကြည်ကောင်းအောင်ပြောပြီးတော့ပေါက်စင်းနဲ့မိချောင်းတေကိုယူထားလိုက်ပါတယ်။ကြည်ရတာပြားရင်နဲ့ဝမ်းချသလိုတစ်ဖက်လည်းနေတော့ခွင်စော်တူးကိုထောက်ပံ့ပြီးသူတို့ရဲ့အကြံစီအောင်မြင်ရန်သိထုတ်ပေးထားတယ်။ခွင်စော်တူးကလည်းတင်းတစ်ဖုံလှောက်ချောင်းမှာကိုအုပ်စိုးဆော်တာထုံကအမြဲတမ်းမျက်ချီပဲပြန်ဆောင်ကြည့်နေပါတယ်။အခွင့်အရေးသမားဆိုတဲ့သူကအမြဲတမ်းလူတယောက်ဟာကွက်ကိုချောင်းပြီးတော့နေရာယူတဲ့သူဖြစ်ပါတယ်အတူတူတည်းငတိမရင်ပြီးရောဆိုတဲ့စိတ်ယုံမှနဲ့အကောက်ချံဖို့အတွက်သူတို့ကောင်တယောက်ကိုပြမှာဖို့လူယုံမှတစုနဲ့အကြံအမစီရဘူးဆိုတာကိုတယောက်ချမ်းသာကိုကြိုးစားဖို့အတွက်ကြံစီလာတယ်ဒါပေမဲ့ကိုပြုတ်တဲ့ကံကို့အပေါ်မှာပြန်ပြီးတော့အကျိုးပေးတတ်တယ်မိရေအဖိုးကိုစိတ်လွယ်ယူခဲ့ကွာခရက်ကလေးကျုံပတ်သွားရအောင်ညာကနာပြက်ကတန်ရရလို့အကူညီလာတောင်းနေ။ဟုတ်ကဲ့ဖိုးမိဖိုးနေရောက်လှေလေးနဲ့ထွက်လာရ။မကြခဲ့ပါပဲ။ခရက်ခလေးကျုံးမကိုရောက်လာတယ်။နာပြက်မိချောင်းကိုနေစာလှုံပြီးတော့တောင်ပင်ကိုကောင်းဆန့်နေတာကိုတွေ့ရတယ်။ဖိုးတီလာကစိတ်လွယ်အကိုလွယ်ပြီးတောင်ပင်မကိုအသာရဆင်းသွားပြီးတော့နာပြက်ကြီးကိုကြည့်ရ။နာပြက်ကြီးရဲ့ကြောပြင်းနဲ့လက်မှာတန်ရလေးတွေ့ရတယ်။ဒါကြောင့်ပါလာတဲ့ဆေးတွေနဲ့ဈေးထည့်ပြီးလေဘော်ကိုပြန်တက်လာပြီးတော့ရေဘော်တောင်ကျုံးမကိုပြန်လာခဲ့ပါတယ်။နောက်နေ့မှာတော့ဖိုးတီလာရဲ့တဲအိမ်လေးရှိမှာအထုပ်လေးတစ်ထုပ်ရောက်ရှိနေရာကြည့်လိုက်တဲ့အခါရွှေလက်စွပ်လေးတစ်ကွင်းကိုတွေ့ရတယ်။ဖိုးတီလာကထရေထူးထူးဘာမှမပြောဘဲနဲ့ဆေးဘော်ဝါကလက်ဆောင်လေးနဲ့တူပါလေးလို့တမန်စကားဆိုလိုက်တယ်။အဲလိုဖိုးတီလာနဲ့မိချောင်းလေးရဲ့ဆက်သွယ်မှုကလွန်စွာမှစမ်းချလာတယ်။တူနေမြေဖြစ်သူတော်အဖို့ဖြစ်သူရဲ့လှုပ်ရွက်ချက်ကို
မသိဘူးရေလဲတောင်ကျုံလေးပေါ်မှာနေထိုင်ကြပေမဲ့ကျောင်းနေဝင်ကျင်လူတွေနဲ့အနေဆင်တော့မိချောင်းတွေနဲ့တော့အကျွမ်းတဝင်ရှိလာတာကြောင့်ဟိုတီလာကိုထိုးစမ်းလို့ကြည့်လို့သာသတ်မှတ်ထားပေးရဲ့ကျင်းဖန်ရရှိအမျက်ထုတ်ပြီးဘာနာဖို့တိုက်တူကြတဲ့လူတို့ကတော့ဟိုတီလာနဲ့သူ့မြေးလေးချင်တွေကိုမတိမတာခက်ခနေတယ်သူ့နာမည်ကခွင်စော်တူအခွင့်အရေးသမားတစ်ယောက်ဖြစ်ပါတယ်ဒါကြောင့်သူ့ကိုခွင်ရှာတော်လို့ခွင်စော်တူဆိုပြီးတော့နာမည်ပေးထားတာသူ့နဲ့တော်ပေါင်းဖက်မဲ့သူတွေကရန်စစ်ရုံတို့ညီကိုရန်မျိုးနွယ်တွေပဲဖြစ်တယ်ခွင်စော်တူတယောက်ရန်မျိုးနွယ်တို့ညီကိုနဲ့အဆက်အသွယ်ဝင်ထွက်လုပ်လာတာကိုမုတ်ဆိုးကြီးဆောလာထောင်ကအယုံကြည်မရှိလို့ဖိုးတီလာကိုအတိပေးလို့ရန်စစ်ရုံတို့ကိုတစ်ဖက်လက်နဲ့ချင်းကတ်လာခြင်းဖြစ်ပါတယ်ဒါကိုတော့ရန်မျိုးနွယ်တို့ကမသိဘူးကိုရင်းရကဖျောက်ပုံခရိုင်အမာမျိုးနွယ်ကိုတည်းကစိတ်ကြီးရအုပ်စုထဲမှာပွားဝင်ပါတယ်တွားရလာရေးခတ်ခဲ့ပြီးတော့ပိုက်ချခြင်းစားချခြင်းနဲ့စပားဆိုင်ပြခြင်းကိုပြုလုပ်ကြပြီးတော့လူနေအင်ကြီးတိတ်တော့မများဘူးပင်လယ်ပိုင်းထိတာလို့ဖြစ်နေတော့ရွာတလေးကလည်းအမှားမခံကြဘူးကိုရင်းဖြစ်လာတဲ့ရွာလေးကိုတနေ့စစ်တအုပ်ရောက်ရှိလာပြီးတော့နှာမောင်းချီလက်တွေနဲ့တွင်ကိုရင်းတူးခဲ့ရအဲ့ဒီရေတွင်ကနေရေကြိုတွေထွက်ရှိပြီးတဲ့နောက်စင်နေကတောတွင်းပေါ်ဝင်ရောက်ပြီးပျောက်ကွယ်သွားတယ်လို့ခန္ဓာရေးစကားအရကြားခဲ့ဘူးလေပြီးတော့ဒီရွာတွေကရိုးရဆွဲလန်းယုံကြည်မှုတွေကလည်းသူ့အရင်နဲ့သူ့ဆက်ရှိတယ်တချို့ကတော့စာဖွဲ့ပြတာကိုမယုံကြည်သလိုကိုယ်တိုင်ကြုံမှုမှလို့ဆိုတာယုံကြည်ကြတာမျိုးလည်းရှိတယ်ဒါပေမဲ့မယုံတဲ့ကိစ္စမလို့ကြုံတဲ့ချိန်ကလက်လွန်နေပြီးတော့စိတ်မရှိတဲ့အဖြစ်မျိုးလည်းအကူညီနေအနောက်ရှက်ရံအတွက်ဆောင်ရံရှောင်ရံနေတယ်ပင်လယ်ပိုင်းအောက်ပိုင်းတွေမှာရှိတတ်ပါတယ်။ဒါကြောင့်သူ့တလေးနဲ့သူ့စရရနှောက်ရက်ပြုသူတွေကိုဥပပစ်စေပြီးတော့ယုံကြည်အားကိုးသူကိုတော့ဒုက္ခမပေးအကူအညီပေးတာလည်းရှိတယ်။ဖိုးတီလာတယောက်ကိုရင်းရကထွက်လာခဲ့ခြင်းကရေမုတ်ဆိုးခွင်စော်တူတို့နဲ့အကြဲကြဲမဖြစ်လို့လို့ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကိုရင်းရဝင်းကျင်မှာရေမုတ်ဆိုးမိခံပြီးတော့ခွင်ထွင်းထက်တာကြောင့်ခွင်စော်ထူးဆိုတဲ့ရေလုတ်သားလောကမှာနာမည်ဆိုးနဲ့နေရယူလာသူဖြစ်တာကြောင့်ရေထဲချကျုံကလေးကိုပြီးတိုင်းပြောင်းရွှေ့လာခြင်းဖြစ်ပါတယ်ခွေးစော်တူးဆိုတဲ့ကောင်ကပုတ်ခုံဒီခုံလူလဲလူရှုပ်ပဲခွေးယူကောင်စားတမွန်တဲဆိုတဲ့ကောင်မျိုးအခုလဲဟိုးတီလာကိုအတုံးချပြီးတော့မိချောင်းတစ်ကောင်ချင်းဈေးကွက်ပို့ဖို့အတွက်ဝင်ရှာနေပါတယ်ရန်စိုးလူကြီးကတော့ဘာကောင်မရရလို့ခြင်းနေစီဝိုင်းသမားဝိသမလောဘသမားဆိုတော့ခင်ရမင်းရလုတ်တက်တယ်ခွင်းစော်တူတို့ကတော့ဒီလိုလူမျိုးတွေအတွင်းရင်ကိုနှက်နှက်ချွတ်ချွတ်လုပ်ပြီးတော့စားရတဲ့တမင်ဆိုရင်တန်မကြီးကဲဖြစ်ပါစေစားမယ့်လူမျိုးတထင်းရွာတွေမှာလည်းအယုံကြည်မရှိလို့အမြဲတမ်းပဲခဏခဏပြဿနာမိပေါ်လေးတွေအစာရှာတတ်တယ်။ဒါကြောင့်ငုတ်ဆိုးစောလာထုံကဖိုးတီလာဘက်ကရက်တီလာပြီးခွင်းစော်တူအခက်တွေ့နေခြင်းဖြစ်ပါတယ်။ဖိုးတီလာအခုလိုမိချောင်းတွေနဲ့အိတ်ဆွေဖွဲ့နိုင်ခြင်းကတိတ်တိတ်လှုပ်ဝက်အပ်တဲ့လှုပ်ဝက်ပစ္စည်းရှိကိုရှိရမယ်။ဒီပစ္စည်းမှာမိချောင်းလေးကိုနိုင်နဲ့မိချောင်းခပ်ပတ်လက်ဆွဲဖြစ်ရမယ်လို့တစ်ထစ်ချက်တတ်မှတ်ထားပြီးတော့လိုက်လံဆုံးစမ်းနေခြင်းကလောဘဘက်ကိုပါတဲ့အမားတွေဖြစ်ပါတယ်အဲ့ဒီမှာမုတ်ဆိုးဆိုးလာတော့မိချောင်းပုတ်ပြီးတရားရတော့ကစေကုသကေတကယ်ဘူးတဲ့ကျေးဇူးတရားကြောင့်ဖိုးတီလာကိုလိုက်လံပြီးတော့အကာအကွယ်ပေးတာကြောင့်ခွင်းစော်တူတို့အဖွဲ့ကမလုပ်တာဘူးဒါကြောင့်မှောင်ကိုလုပ်ငန်းနဲ့ကြီးပွားနေတဲ့ရန်မျိုးတွေတို့နဲ့ဆက်သွယ်ပြီးငွေအားလူအားတုံးပြီးတော့ဖိုးတီလာကိုအမေးဖြတ်ဖို့အတွက်ကြံစည်နေကြခြင်းဖြစ်ပါတယ်။ဒါပေမဲ့လူကောင်းမြတ်တာရှင်ကြီးဖိုးတီလာရဲ့ကြင်ကြံအားစိုက်ထုံးမှုတီလာကိုရင်တရားကြောင့်လည်းဘလိုမျိုးရန်သူမျိုးကမှဒုက္ခမပေးနိုင်။ဖိုးတီလာမှာရန်သူမရှိမိတ်ဆွေသာရှိပြီးတော့ချစ်ခင်သူပေါ်များလာကြောင်းဂွင်းစော်အထုတို့ပုံပေါ်တဲ့နေမလို့ရှာရဲဘူး။သို့သဖြင့်မုတ်ဆိုးစောလာထုံးရဲ့ကျေးဇူးရှင်မှန်သိလို့နောက်တော့နေကြတယ်။ဒါပေမဲ့လည်းလောဘစိတ်ဝင်လာတဲ့အခါအတိမဲကြတယ်။တ냐လေမိုးကနိုင်ငံငြိမ်နေပါတယ်။ဖိုးတီလာလေးလေးတွေကတစ်ခါတည်းလေးလာမှလိုင်းနေမှတော့တလူတလွန်နဲ့လှုပ်ရိမ့်နေတယ်။အချိန်မှာဖိုးတီလာရဲ့ရေပေါ်တောင်ကျုံတဲအင်္ဂလိပ်စီကိုမောင်ကိုကောက်ွယ်ပြုတ်ပြီးတော့လူတစုကမင်းမွေးတောင်ကပေါ်မှာသူတို့ရဲ့လေးတွေကိုဆွဲတင်မှုကျုပ်ချီကနေလာနေတယ်။
တကယ်တော့ဝိတ္တမလောဘသမကျန်သမားတွေကအရာချောင်ပြီးတော့တယောက်ချမ်းသာကိုကြွေးရှာလို့မှုအဲ့ဒီအတွက်မေတ္တာရှင်တော်တော်ကောင်းတယောက်ကိုဒုက္ခပေးဖို့အတွက်အကြံစည်နဲ့လာခြင်းဖြစ်ပါတယ်။တကယ်တော့ဖိုးတိလာတယောက်ရေပင်ခေါမိချောင်းနဲ့ပတ်သက်နေခြင်းကဖိုးတိလာရဲ့လှုပ်ရွှတ်ချက်တစ်ခုဖြစ်ပြီးတော့ဖိုးတိလာတယောက်မျိုးရိုးဆင်ဆက်ထိမ့်သိမ့်လာခဲ့ကြတဲ့နဂါပလက်အမျိုးတယောက်နဂါကရေအောက်ရေပေါ်မှာအစိုးရတဲ့တိုင်းရေပရင်လို့ခေါ်တဲ့မိချောင်းနဲ့ရင်းနှီးကြောဝင်ခြင်းဖြစ်ပါတယ်။အမျိုးတည်းနဂါပလက်ဆိုတာရှစ်မျိုးရှိကြောင်းတိမ့်တိတ်မှဖြစ်တဲ့ဝလာကပလဲအဲ့ဒီမြို့တွေမှာတခြားမြို့တွေကိုလူသားတွေရာယူပိုင်ဆိုင်နိုင်ကြောင်းနဲ့တိမ့်တိုင်ပလဲမြို့တွေကနှစ်တုကသာတုံးဆောင်ထိုက်တယ်လို့မြို့တွေကျမ်းတွေမှာဟောပြထားတယ်။ဒီနေ့မှာတော့တိလသမားတွေနဲ့ပြည်စုံတဲ့ဖိုးတိလာတယောက်ဘုဒ္ဓင်ကတိတာအမျိုးတွေပလဲလို့ခေါ်တဲ့မွေးဦးကောင်းကအမျိုးတွေကိုအဖိုးဖြစ်သူရဲ့မွေးဖြစ်နေပညာလက်ဆက်ကံခံရပြီးတော့လက်ခံရရှိခဲ့တယ်။အဲ့ဒီပစ္စည်းကိုဖိုးတိလာရဲ့အဖိုးဖြစ်သူနဲလေစိတ်ကိုရင်နဲ့စိတ်မစ်စေးဦးလေးရှာဖို့ရန်တော်ရင်တနေရာမှာစေတော်ကြီးတစ်ခုကိုမတွေ့ခင်တော်ကြီးမြတ်မေမိုးရီချက်စားရနေမျိုးရောက်ပန်းသက်ကိုတည်နေတဲ့မိုးကြီးရဲ့ခန္ဓာကိုယ်ကအယိုးချနေပေမဲ့မျက်လုံးပွင့်ပြီးတော့ဘွေလိုနေရာမှာအယောင်တစ်ဖက်ဖြစ်နေငုံဥရွယ်ငကားအမြူတွေပလဲကိုရရှိခဲ့ခြင်းဖြစ်ပါတယ်ငကားပလဲအမြူတွေဆိုတာအယံကိုရှာပါပြီးတော့ခက်ခဲတယ်အယံကိုကြည့်မှတဲ့တော်ကြီးမွေဟောက်တည်းရဲ့ဦးကောင်းထိပ်မှာသာကဲအောင်ပါရှိတတ်ပြီးတော့ဖိုးတိလာရဲ့အဖိုးဖြစ်သူကငွေကျုံနဲ့ထဲဂရိပါရှောက်အိမ်နဲ့ထည့်ပြီးတော့ကိုနဲ့မကွာဆောင်ထားပါတယ်ပြီးတော့စေကုတရာမှာတိတ်ထီထူတွေရရှိလာပြီးတော့ရေတရဝမွေတရဝတွေကိုလည်းတွန်းစွာမှရင်းနှီးကြုံဝင်ခဲ့ပြီးတော့တော်ရုံအစိတ်တွေကိုချော့ချပြေးစင်နိုင်တဲ့အထိပျောက်ကင်းချမ်းသာလာကြောင်းတစ်နေ့လုံးကအကူရသူဖြစ်လာတယ်အဖိုးဖိုးတင်ကမရှိတဲ့နောက်မှာအဖိုးပညာကိုဖိုးတိလာကဆက်လက်ခံခဲ့ရတယ်။ရရှိလာတဲ့ဖိုးတိလာလည်းတခါတရံထူးဆန်းမှုတွေရှိလာတယ်။အချို့ဆိုရင်ဝေဒနာရှင်တွေကရေတရဝါကြောင့်ဒဏ်ရာရရင်ဖိုးတိလာကိုအုပ်တိုက်ပြီးတော့ဒဏ်ရာကုသရင်ဖိုးတိလာထံဆေးရုံကလက်လွတ်လိုက်တဲ့လူတွေတောင်ပျောက်ကင်းတန်းတာပြီးတော့အသက်ချမ်းသာရတယ်။အချို့ပင်လယ်ပိုင်းချောင်းတတိုင်းတရွတ်ဒီမှာကျဆားနေတဲ့မိချောင်းနဲ့ရေတရဝါတို့ရေမုတ်ဆုတ်တဲ့ချက်ချောင်းဖြစ်စေအချင်းချင်းနေမေလို့လို့နေရရပါကအဲ့ညမှာဖိုးတိလာကိုအိမ်မက်ပေးပြီးတော့အကူကြီးတောက်ခံတယ်အနံ့မိုးလင်းတာနဲ့ဖိုးတိလာကမြေဖြည့်သူကိုလှည့်လောက်ပြီးတော့ဘဲကျုံးဘဲတောင်ကိုလှော်လို့ပြောပြီးစိတ်ကိုထွက်လိရှိပါတယ်ဖိုးတိလာပြောတဲ့ချောင်းတောင်ပြင်တရက်တွေမှာနေရနဲ့မှိနေတဲ့မိချောင်းရေတရဝါတို့ကိုတွေ့ရှိလို့ဖိုးတိလာကသူ့စိတ်တဲကနဂါမြူတီပလဲနဲ့တန်ရကိုတတပြောက်ကင်းအောင်ကုသပြီးတဲ့နောက်ဖိုးတိလာအိမ်ရှိမှာဖိုးတိလာအတွက်စေဘဝကလက်ဆောင်စားစရာဒါမှမဟုတ်ရိတ်ကာထုံနဲ့ငွေကြီးတွေရောက်ရှိနေတတ်တာဖိုးတိလာရဲ့စေတနာမြတ်တာကိုဝိတ္တမလောဘတာတွေကမိချောင်းတွေတော်တွင်းတရဝါတွေနဲ့ရင်းနှီးတဲ့ဖိုးတိလာကိုအလက်ထုတ်ဖို့ရမဲရှာလာကြခြင်းဖြစ်ပါတယ်ဖိုးတိလာနဲ့ရေလေတောင်ကအိမ်လေးကအိုင်တစ်ဖြစ်ဖြစ်ရက်ခတ်မှုနဲ့တူတည်ငြိမ်စွာရှိနေပါတယ်ဒီကတစ်ချက်တစ်ချက်တို့မှာတော့ဖခင်ကျောင်းဆောင်ကဖျောင်းနိုင်စီမီကငြိမ်လူမတက်မှိတ်တော့မှိတ်တော့ဖြစ်နေပါတယ်အဲ့ချိန်မှာဖြူလာပပနဲ့ရေပေါ်တောင်ပေါ်မှာအုံအုံဆန်ဆန်ဖြစ်နေတဲ့ဇာတိဘုလူကြောင့်လည်းအမောင်တို့ကတိတ်တိတ်ဆာတူလာတယ်ရုတ်တရက်ရွာချလိုက်တဲ့မိုးကရေပေါ်တောင်လှကိုဖျက်ဆီးလိုက်တယ်လို့သစ်ပင်တွေရဲ့ရွက်ချင်းခတ်တန်လေတိုးတန်တွေကတရှိတရှဲနဲ့မြည်နေပါတယ်တဝုံတန်တိုင်းနဲ့လိုင်းနဲ့လေနဲ့မိုးတန်တဲ့တူလျှက်စည်းရောင်တွေကတဝင်းတလက်ရွာနေပါတယ်အဲ့ဒီခါမှာအကာလာညာအကာမစင်မရွာတဲ့မိုးဒီမိုးကစမ်းကြတယ်မိုးနဲ့ပတ်သက်ပြီးတော့တချို့ရှေးပညာရှိတွေကမှတ်တမ်းပြထားတာငုံငါမျိုးဖြစ်ပါတယ်ပြင်ထောင်မိုးကတိမိုးဆင်ရတိမ်မိုးဖက်စမိုးချောက်ရွာမိုးဆိုပြီးဖြစ်တယ်အခုရွာချတဲ့မိုးကဆင်ရတိမ်မိုးဖြစ်ပါတယ်မိုးရီလီထဲမှာရွာရိုးရွာစင်မရွာလေပြင်းနဲ့တူတူမိုးသူမိုးခဲတွေပေါအောင်ရွာချတဲ့ခိခိုက်ပျက်စီးတဲ့မိုးအမောင်ကိုအန်တုလာတဲ့ငမိုက်သားလူတစုကဖိုးတိလာကိုရံပြိုးဖို့နေနေတတားကြက်လာတဲ့မိုးသူမိုးပေါက်တွေကိုရှောင်တင်းနေရတဲ့ပြင်ကင်းကြီးမင်းကြီးကိုကာကွယ်ယူထားတယ်ရုတ်တရက်
လျှက်စီးတစ်ချက်ဝင်ငင်းလက်သွားပြီးတော့မိုးကျကအရှင်ပြင်းစွာကညင်ပင်ကိုပစ်ချလိုက်ပါတယ်။အာအမလီကညင်ပင်အောက်ကနေထွက်ပြေးလာတဲ့ခွင်စော်တူငပတ်ခိုးတီတို့ကလျှက်စိတ်ကတ်ထားရကိုအပြင်းထင်ရပြီးတော့လျှက်ကိုကျိုးဖြုတ်ပြီးတော့လောက်ခန့်နေတော့မှရေထဲကမျက်လုံးစိမ့်ပြပြနေနေရဲနဲ့မိမကြီးကသေဘောပါသူအားလုံးကိုရိုက်ချလိုက်ပါတယ်။ဟာမိချောင်းကြီးမိချောင်းကြီးကဘုံဆိုတဲ့တဲ့တူလေနေဝင်းကျင်မှာသွေးခတ်တွေအမြုပ်တစီနဲ့ရဲရဲနေတော့ပါတယ်။အာအမလီနှာပြက်ကြီးနှာပြက်ကြီးကွာအလုံးလုံးလုံးကြပါအောင်။ပြီးပြီနဲ့လေရောမိုးရောဆက်သွားပြီးတဲ့နောက်အဝင်းကျင်ကပုံမှန်လိုပဲသိစိတ်တော့ပါတယ်။သူစန္နာကအပြင်ဘက်မှာမိုးလီကတယန်းနေပြီမဲ့ဖိုးတီလာရဲ့တိန်လီကရှောက်ရွာမိုးတန်းကကင်းဝေးပြီးတော့ထိခိုက်ပျက်စီးခြင်းလုံးဝမရှိဘူး။မိုးဒီမိုးကဲမိုးဆက်တွေတန်းနဲ့မိုးကြိုးတန်းကြောင့်အမိုက်သားတို့ကတော့တစ်ခိုင်းကျိုးကြပြီးတော့တေသူကတည်တယ်လို့သူတို့ကောင်းပြမဖို့ကြတဲ့လောဘလိုကြောင့်ထင်ရတယ်။တရဝါကတော့ကျေးဇူးတည်တက်ပြီးတော့ကျေးဇူးရှင်ဖိုးတိလာရဲ့တက်ကိုကဲ့တင်ပေးခဲ့တယ်။လူမတိစုကိုတုတ်တင်ရှင်းလင်းပေးခဲ့တာကြောင့်မုတ်ဆိုးဆောလာထုံးနဲ့ရွာသားတွေရောက်လာချိန်မှာတော့မရှုမလားတိတ်ဆုံးနေတဲ့ငမိုက်သားတွေရဲ့အလောင်းတွေကိုတွေ့ရတယ်။ဖိုးတိလာကအနိဋ္ဌာယံဖြစ်စိုးကိုတွေ့လိုက်ပြီးတဲ့နောက်哦လောကလောကလောလောဘိကနေရတာကလောဘကြောင့်ပဲတက်မှတ်မိတဲ့တဏှာအာတိတကောင်မဖြစ်နိုင်တော့ပူကျုံနဲ့ရှာပြီးလောဘအတွက်ကနေရတဲ့လောကသားတွေတန်တရားမှမဆုံးသေးတော့ပြစ်ဆက်ကြရတာဓမ္မတာပဲလေသူတို့ကောင်ကိုပြန်မှမိတဲ့ပြစ်ကချက်ချင်းလန့်ငယ်အကျိုးပေးတယ်ဝိတ္တမလောဘမောင်ခိုးသမားရန်စစ်ကြီးတို့ရန်စစ်ယုံရစေနဲ့ငတင်ပတ်တို့လည်းတိရစ္ဆာန်တွေကိုတရားမဝင်ပေါင်းကိုရောင်းဝယ်မှုမိုးရီစေဝါနဲ့စိတ်ကိုကြွစေတဲ့ဈေးပြားတွေရောင်းမှုနဲ့အိမ်ချိတ်ပိတ်ပြီးတော့ထောင်နှန်းဆန်သွားရတယ်။အဲ့ဒီဖြစ်ပျက်တွေဖြစ်ပျက်ခဲ့ပြီးတနေ့ကကြာမှာတော့လူတော်ဖိုးတီလာကသူ့ဖိုးစီကအမွေခံထားရတဲ့ငကားပလဲမြို့တွေကိုမြို့ကုန်းစီဒီမှာအပိဌာပနာတည်လိုက်ပြီးတော့ရဟန်းရည်သိအသွင်ကိုကူပြောင်းသွားပြီးတော့ရှုပ်ထွေးလာတဲ့လူလောကီရေတွေကိုချောင်းခွာပြီးတော်ထွက်တော့ပါတယ်။တခါတည်းကဖိုးတီလာကိုကြိုက်ထီယိုတောင်တော်ဆမတောင်မှာကောအလောင်းတော်ကတ္တမတောင်တော်နဲ့ပိုမာဒီမာတွေ့တယ်လို့ဆက်တဲ့နေပြန်လာတယ်။ဖိုးတီလာကတော့လူလောကီအတွင်းကိုပြန်မလာခဲ့တယ်လို့သတင်းအစားနာတောင်အိမ်မုတ်သွားတယ်ဆိုတာကိုတင်ပြရင်းနဲ့ဇလန်လေးကိုအဆုံးသတ်ပြစေခင်ဗျာ။နောက်ထောင်သမီးတွေများလည်းကိုစိတ်နဲ့ဖျားကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာ။မောပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာ။ကျွန်တော်တို့ရဲ့မှော့ချန်နယ်ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ဇာလံကတော့တာသတ္တမနဲ့ဂရိစကားဆိုတဲ့ပရလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။နန်းကိုဟိုးရပါချန်လုံးကအင်ကြီးစီမှားထားတဲ့ဝတ်သားပိတ်တာ30ကိုတော့ပို့လိုက်ဦးမယ်ကိုရင်းနိုင်ရေမှောင်တော့မှောင်နေပြီကိုသွားမပို့ပါနဲ့ပြီးတော့ကိုသွားမယ့်နေရာကလည်းတော်လန့်ခီနော်ကိုတခုဖြစ်တော့မှကြုတ်မလို့လားဘူးတော့ကိုဝင်ရင်းမကြီးနဲ့မမေနိုင်ကယောက်ျားဖြစ်သူကိုတားမိနေပါတယ်ယောက်ျားဖြစ်သူကလည်းကိုဘာမှမဖြစ်ပါဘူးကွာဒီလောက်ကတော့အေးစီပါသူတို့မှထတာပို့ပြီးရင်ကိုချက်ချင်းပြန်လာခဲ့မယ်ဟုတ်ပြီလားစိတ်မကူနဲ့တော့ကိုဝင်တယ်ဆိုတာစိတ်မဖြစ်စေရဘူးနန်းမမေနန်းကနှကန်လေးကိုဆူတယ်တားမရမှလည်းသိတယ်ဒါပေမဲ့လည်းချစ်တော်စိတ်ဘူးတယ်ပြီးတော့တယောက်ကိုတယောက်အားကိုးနေရတယ်ပေါ့နောက်တော့မမေနန်းကပဲလက်လျှော့လိုက်ရတယ်အိမ်မှာတားမရဘူးဆိုတာသိတယ်ဟင်းမြန်မြန်ပြန်လာနော်နန်းတယောက်တည်းမနေရဘူးအမြင်မလာရင်တော့စိတ်ဆိုးမှသီလားကိုရင်းနိုင်တယောက်သဘောကျစွာပြောပြီးတော့မမေနိုင်ရဲ့ပါပြင်းနှုတ်ကိုခက်ဖွားလေးအာဝပေးပြီးစိတ်မပူဖို့ထက်ကထက်ကမှားကြပြီးတော့ဝတ်သားထိတာတဲ့ခြေနှောင်းကိုပခုံးမတင်ကခက်သက်သွေးလေးထော်လာတယ်သူတို့အကြောင်းကိုလည်းပြောရအောင်မယ်ကိုရင်းနိုင်ကတကောင်ကျွတ်တမျက်နာသားသက်သမားလှုပ်လာတာငယ်စဉ်ကလေးကပဲရုပ်ဖြောင်းဗလာကတောင်းတယ်လို့ခရီးစကားကိုအသက်လိုတံမိုးထားသူသူ့ဘဝမှာခရီးဖြတ်ဖို့ရဲဆိုတာ
လုံးဝမရှိခဲ့ဘူးခရီးမတည်နိုင်ပဲနဲ့ခရီးပြေးတဲ့ထဲမှာသူမပါမမေနဲ့ကလည်းတကောင်ကျွတ်ပြီးတော့တရွာသူအသက်ငယ်ငယ်နဲ့ညားခဲ့ကြပေမဲ့အခုအသက်အရွယ်30ပြည့်ကနေမှပထမအဆုံးကိုဝင်ဆောင်ခြင်းဖြစ်ပါတယ်ဒီနေ့တော့ဝက်ပေါ်တာနောက်ကြလို့နေဝဲမှလှုပ်ပြီးတယ်ကိုရဲနိုင်လှုပ်သိမ်းနေတော့နဲ့စင်းလူတယောက်ရောက်လာပြီးတော့ရာဝါချန်လုံကအင်ဂျီကိုဝါသားဆက်ပေးတာပို့ရန်မှာကြပြီးတော့ငွေကိုလည်းချက်ချင်းပေးသွားတယ်။ပြီးတော့အလှလှဖို့တော့ပါလို့ပြောပြီးတော့ရက်ရောတဲ့ကိုရဲနိုင်ကအကုတုတွေကကုတုဖြစ်သုံးမိတာအပုတ်ထည့်ပေးလိုက်မယ်လို့ပြန်ပြောလိုက်ပါတယ်။အိမ်ပြန်ရောက်တော့ရေမိုးချိုးထမင်းစားပြီးမှအခုလိုသွားပို့ခြင်းဖြစ်ပါတယ်။ယောက်ျားဖြစ်သူတွေ့သွားပြီးခဏကြာမှမမေနဲ့တယောက်တခုခုတတိယပြီးတော့ထိတ်တလန့်ဖြစ်သွားတယ်။သူ့မကိုထိတ်လန့်စေတဲ့ຢာကဘရာဘာချန်လုံးမှာဘာအိမ်မှမရှိပဲနဲ့လူတည့်ရတတာမြင်နဲ့ချတာမိုးတွေသာရှိတယ်။ဒီအကြောင်းကိုကိုရဲနိုင်လည်းသိတယ်။ဒါပေမဲ့ကိုရဲနိုင်ကဘာဆိုဘာမှမသိတလို့လက်ခံခဲ့တာလဲ။ဘရာဘာချန်လုံးမှာချတာမိုးတွေပဲရှိတာမိသွားတာလား။မမေနဲ့တွေ့ရင်လည်းမိုးနှောဖြစ်လာပြီးတော့အားအောင်ခြောက်လာတယ်။အဲ့တော်လောက်ကလည်းမဖြစ်ဘူး။ဖယားရှိမှစုတောင်းကြောင်ကလွဲလို့သူမလည်းနဲ့ပါတတ်နိုင်ပါလေ။ကိုရင်းနိုင်တရားတချင်းတချို့ဆိုဆော်ပြီးတော့ပုံမျိုးစွာနဲ့ပဲဆက်ရှောင်နေတယ်။ရောဘာချန်နဲကိုစောင့်ဝင်ခြင်းမှာအခုသတိထားမိတာကအရင်နှောင်းကလူသွားရလမ်းလောက်ပဲရှိတယ်။အခုတော့လှည့်သွားလမ်းမှဖြစ်နေခြင်းဖြစ်ပါတယ်။ဒါပေမဲ့ကိုရင်းနိုင်စိတ်ထဲမှာမထားဘူး။ရောဘာကင်းစောင့်နေလောက်ထားတဲ့နေရာအိမ်မှာဘောတို့တွေ့ပြီးတော့ဆက်လျှောက်လာတယ်ရောဘာကင်းနဲ့ကိုလျှောက်လို့ခဏကြာမှာပဲရှက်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 ဆိုတဲ့တန်ကသူ့နောက်ကထွက်ပေါ်လာတာကိုသတိထားမိလိုက်တယ်ကိုရဲနိုင်တယောက်ရုတ်တရက်ရက်လိုက်တော့အတန်ကလည်းရက်သွားတယ်ပတ်ဝန်းကျင်ကိုကြည့်တော့လေလဲမတိုက်ဘူးနောက်ကိုလှည့်ကြည့်တော့လည်းဘာမှမတွေ့ဘူးကိုရဲနိုင်ကသတိပေါ်ရသူမဟုတ်ဘူးအိမ်ကထွက်လာကလေးကတားအခုတ်တာကိုခြေနှင်းကိုထည့်လာခဲ့တယ်လို့လနိတ်တံမီကိုလည်းခါကြထုတ်လာတယ်။ဖက်ကြမ်းကြိုက်သူဖြစ်လို့ဆေးပိုးလေးကိုလည်းဖွာလိုက်တယ်။အိမ်ကထွက်လာတော့ကလာရောင်အားကောင်းနေလို့တံမီမထုံခဲ့ရပေမဲ့အခုရောဘာချန်လေးကိုဖျက်သွားတော့မွေးပါကင်းမကင်းစေဖို့အတွက်တံမီကိုထုတ်လိုက်တယ်။နောက်တစ်ခါကိုရဲနိုင်ဆက်လျှောက်တာနဲ့ရှက်ရှက်ဆိုတဲ့အတန်ကဖက်ပေါ်လာပြန်တယ်။ဒီတစ်ခါနောက်နဲ့ကြည့်တော့တံမီထုံကြည့်တယ်။အကောင့်ထဲမမြင်ရပဲနဲ့ခြေရာတစ်ခုရှိကိုတိုးလာတယ်လို့တည့်ရဲ့ခြောက်တွေတိုးတိုးလာလို့ကိုရဲနိုင်ကရှင်းအောင်လေးကထားကိုထုတ်ပြီးတော့ဒီမှာကျုပ်ကတာသက်တမနော်ဒီသားနဲ့အသက်ပေါင်းများစွာကိုချွေထားတာသက်ရဲတွေဘာတွေနားလဲမှာမဟုတ်ဘူးကျုပ်သားနဲ့ချွေတဲ့အသက်ထဲခမရလဲပါဝင်ဖြစ်သွားမယ်ကျုပ်ကိုခြောက်လဲမောယုံမယ်အဲ့လိုပြောတော့သက်ရဲလဲကြောက်သွားတာမသိဘူးတုံ့ငလည်းရက်သွားတယ်ဒီတော့ကိုရဲနိုင်ကဝတ်သားအတွက်ကျုပ်နောက်ကလိုက်လာတယ်ဆိုရင်တော့ကျုပ်စိတ်မကောင်းဘူးဆက်လက်တောက်ချင်နေဆိုရင်တော့အဆင်ပြေတယ်ကိုရဲနိုင်စကားဆုံးမှာမြေကြီးကိုခြေဖနောင်းနဲ့စောင့်တယ်လို့အတန်နဲ့ချက်ထွက်ပေါ်လာတယ်။အော်သိပြီစေးလေးတောက်ချင်နေပါဟုတ်လားကြည့်ရမယ်ခဏစောင့်အဲ့လိုပြောပြီးတော့စေးလေးတစ်လက်ကိုမင်းနှိပြီးပြေးပြလိုက်တော့အန်ဩစရာကောင်းတာကစက်လက်ကမြေကြီးပေါ်လုံးဝမကြပဲနဲ့လေထဲမှာတွဲတောင်းဖြစ်နေတယ်ပြီးတာနဲ့လူတစ်ယောက်စက်လက်တောက်တယ်လို့မီးရဲလာပြီးတော့မိကိုတွေထွက်လာတယ်။ကဲအေးစေးတော့ပါကျုပ်လည်းသွားလိုက်အောင်မယ်အဲ့လိုပြောပြီးတော့ခီးဆက်ထွက်လာတယ်။အတော်ကြာလျှောက်လာတဲ့အခါသူ့ရှိကဖြူဖြူရဲတခုလိမ့်မြန်စွာဖြစ်ပြီးသွားလို့ကိုရဲနိုင်တယောက်ရုတ်တရက်မလို့နေငံလန့်သွားတယ်။ပြီးတော့မှကွာငါမပြောလိုက်ချင်ဘူးလူကိုလည်းဝင်တိုက်အောင်မယ်လမ်းတော့တာကြည့်တော့အောင်ကွာအဲ့လိုချိန်ဆပြီးတော့ရဲရွပြောဆိုတယ်သူရဲ့တောက်ခေါက်တန်ဆုံးတာနဲ့အချက်ပေါင်းများစွာတောက်ခေါက်တန်တွေထွက်ပေါ်လာလို့နားအောင်ဥသွားတယ်။တောက်ခေါက်တန်တွေဆုံးတာနဲ့ချင်းနှောင်းကတိတိတားကြီးလေးလာတယ်။ကိုရဲနိုင်တတိထားပြီးတော့ချက်တန်ကကဲကျုပ်ကမနှောက်ရှက်ချတဲ့နဲ့ကျုပ်ကဒေတန်ခီးသွားတယောက်ပါ။ခမရတို့ကိုနှောက်ရှက်မဲ့သူမဟုတ်ဘူး။အဲ့လိုပြောပေမဲ့ချင်းနှောင်းကပေါ်ပေါ်ပြီးလေးလာလို့ရက်လိုက်ခါချင်းနှောင်းကိုအောက်ကျပြီးကြည့်တယ်။ဒါနဲ့ကြည့်လိုက်တော့ဘာမှမတွေ့ဘူး။ချင်းနှောင်းကိုပြန်မပြီးဆက်ချောင်မယ်လို့မှာတစုံတယောက်ကဆက်ကြည့်တယ်လို့ခံစားလိုက်ရလို့ချင်းနှောင်းကိုပြန်ချဟိုဘက်ဒီဘက်မိထွန်းကြည့်တော့လေဘရာဘာဘင်ကလွဲပြီးတော့
ာမှမတွေ့ရဘူးတခါချင်းနှောင်းကိုပြန်ထမ်းပြီးတော့ဆက်လျှောက်တယ်ဆိုရင်ပဲငိုတန်လို့လို့ချီတန်လို့လို့တီတို့ပြောတန်လို့လို့အတန်မျိုးစုံထပ်ပေါ်လာတယ်ကိုရဲနိုင်သူ့နားလေးကိုဆိုးရှာစာဝင်ရောက်လာတဲ့တန်ကြောင့်တရက်လုံးဝမကြောက်တဲ့ကိုရဲနိုင်တယောက်တစ်ခုလုံးဖြန့်ခဲထားပြီးကြက်သိမ်းနဲ့ထားသွားတယ်ဒါပေမဲ့ခြေလှမ်းကိုလှမ်းနိုင်တယ်လို့မြင်မြန်လေးလှမ်းပြီးတော့ဟန်ချက်မပြတ်ဆက်လျှောက်နေတော့သူ့ဝယ်လက်ပြောတဲ့အင်ကြီးရဲ့မီးရောင်လေးများမင်းရောက်မလားလို့ကြည့်တော့ Rover Ready ကြာကနေဖြာထွက်နေတဲ့လားရောင်အနေငယ်ကလွယ်လို့ပေါင်မဲ့တိတ်ဆိတ်နေပါတယ်အချိန်မှာပဲတစ်ချက်ချက်မြည်တန်ကထပ်မံကြားလာရပြန်တယ်ဆောင်းလာကကြားနေရတဲ့အတက်မျိုးစုံကလည်းသူ့နားကိုကက်ကက်ပြီးတော့တို့တို့ပြောနေတယ်လို့ဖြူဖြူရဲ့ကြီးကလည်းတစ်ခါမဟုတ်နှစ်ခါမဟုတ်ဝင်တိုက်တော့မဲ့ပုံစံနဲ့ဖြတ်ပြေးနေတယ်တရေမကြောက်တဲ့ကိုရဲနိုင်တယောက်ရှင်တို့တရက်နဲ့ခုံလာတယ်။ဘာလဲ။ငါကြောက်နေရလား။ငါဘာတွေဖြစ်နေတာလဲ။မိမိကိုယ်ကိုမိမိပြန်မေးနေမိတယ်။ဒါပေမဲ့ခြေလှမ်းကိုတော့မပြတ်စေဘူး။အခုတတိထားမိတာကသူ့ထန်းထားတဲ့ခြေနှောင်ကမူလအလေးချိန်တိုင်းဖြစ်သွားတာကိုပဲ။သူကတခုစဉ်းစားမိတယ်။ငါကိုချောက်နေတာမဟုတ်ဘဲနဲ့တတိပေးနေတာများလား။တစ်ချက်ချက်မိတန်ကပုံနီးလာသလိုခံစားရတယ်ခြေနှောင်းကိုတာချတားခုတ်တာနဲ့ဖိုးဒီဒီဝတ်ရံပြီးတော့ခမရကျုံနောက်ကိုဆက်မလိုက်နဲ့တော့ဗျာယော့ကျုံမှာပါတဲ့ဆက်လိုက်တွေအကုန်လုံးခမရပဲတောက်လိုက်အဲ့လိုပြောပြီးတော့ဆက်လိုက်လေးလေးကိုမေးမညှိပဲနဲ့ပြစ်ပေးလိုက်တယ်ဆက်လိုက်တွေကမေးမှမထိပဲနဲ့လေးထဲမှာဟုံးကနေပဲမိထဆွဲသွားတယ်ဆက်လိုက်တော့သူတွေမိကိုရှုပ်ထုတ်တယ်လို့မိကုံငွေတွေထွက်လာတယ်ကိုရင်နိုင်တယောက်ချင်းနှောင်းကိုထမ်းပြီးဆက်လျှောက်တော့ချက်ချက်အတန်ကချက်ချက်မကော်လိုက်လာတယ်အတန်ကပို့ပြီးတော့နှီးကပ်တယ်လို့တီတူပြောတယ်လေပုံမနားနဲ့နှီးကပ်တယ်လို့ခံစားလိုက်ရတယ်ဖြူဖြူရဲ့ကြီးကလည်းအလင်းမြောင်စွာဖြစ်ပြေးလာတယ်ကိုရင်နိုင်သတိထားပြီးဆက်လျှောက်လာတယ်တစ်ခါတစ်ခါအဲ့ဒီဖြူဖြူရဲ့ကြီးနဲ့ဝင်တိုင်းမိပေမဲ့ဘာမှမထိခိုက်ပဲနဲ့လေးကိုတိုက်တယ်လို့ဖြစ်သွားတယ်အင်းနန်းပြောတာကိုနားမထောင်မိတာမမမှတ်သွားပြီလားအဲ့လိုတွေ့ပြီးတော့ကြောက်စိတ်နဲ့တူနောင်လာရမိပေမဲ့မဖြစ်ဘူးလေဂရိကဂရိပဲငါကဂရိတည်နိုင်လို့ပြေးထားတဲ့ဂရိဒီဂရိကိုဖျက်လို့မရဘူးကိုယ့်ကိုယ်ကိုအားပေးပြီးတော့ဆက်လျှောက်လာတယ်တစ်ချက်ချက်မိတန်ကပို့ပြီးတော့နှိကက်လာတယ်လို့နားထဲမှာတူတူတူကြားနေရတဲ့တန်လေးကပုံမကျေလောင်စွာကြားလာရတယ်ဒါပေမဲ့စိတ်ကိုတည်ပြီးတော့ငါကိုလှဲတယ်ခမရနဲ့တော့ခတ်ပြီကျုံမှာပါတဲ့ဆက်လိုက်တွေအကုန်ပေးပြီးပြီကျုံနောက်ကိုဆက်မလိုက်ပါနဲ့ဗျဟောသားကိုတော့ပေးလို့မဖြစ်ဘူးကျုံကလေးအတိုင်းတိတိကျကျပေးမှဖြစ်မှာအဲ့လိုပြောပြီးရှေ့ကိုကြည့်လိုက်တော့ထူးထူးဆန်းဆန်းပဲသူ့ရှေ့မှာမီးရောင်တပြောင်ပြောင်နဲ့အင်ကြီးကိုတွေ့လိုက်ရတယ်ကိုရင်းနိုင်တယောက်နားမလဲဘူးခုနကဒီနေရာမှာဘာအိမ်မှမရှိတယ်လို့ဘာမီးရောင်မှလည်းမရှိဘူးဒါပေမဲ့အစိုးရကအကောင်းဆုံးသလိုပို့ရမယ့်အိမ်ကိုတွေ့တော့အနေငယ်စိတ်သက်သာရသွားတယ်။အိမ်ချန်နယ်ကိုဝင်လိုက်တာနဲ့ရှင်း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 မြည်တယ်ရောတီတိုပြောတယ်နေပါတိတ်သွားသလိုဖြူဖြူရဲ့ကြီးကလည်းခြံရှိတစ်ခါဝန်းကနေရက်ပြီးတော့ကြံနေခဲ့တယ်။ခြံတကားဝါကိုဖွင့်ထားပေးမယ်အိမ်ရှိတစ်ခါမှကိုတော့ပိတ်ထားတယ်။ဒါကြောင့်တကားကိုခောက်ပြီးတော့ဒီမှာပြို့မှားထားတဲ့ตาတွေရောက်ပြီလို့ဩပြောလိုက်တယ်။အေးအေးအရှိမချတာခဲ့ဆိုပြီးတော့ခလေးအတန်တန်ထွက်လာတယ်။ဘာလဲဟာ။ကိုရင်းနဲ့တရားလက်စက်ကလှုပ်ကနေထွက်သွားတယ်။ဒါပေမဲ့ချစ်ချစ်ဝဲဝဲတွေးမနေပဲနဲ့ချင်းနှောင်းကိုချပြီးရင်ပြန်လှည့်မှာတော့တကားကသူ့လိုလိုပွင့်လာတယ်။ပြီးတော့ရှင်လျားတဲ့အမွှေးစုပ်ပေါ်နဲ့လက်ထဆောင်ထွက်လာပြီးတော့ချင်းနှောင်းကိုမှတော့ကိုရင်းနဲ့တရားနှလုံးရက်မလို့ဖြစ်သွားတယ်။ပြီးတာနဲ့တကားလည်းငုံကနေပိတ်သွားတယ်။ကိုရင်းနဲ့တရားအကြောင်းကြီးကြောက်သွားပြီးတော့နှလုံးရက်မလို့ဖြစ်သွားပေမဲ့မပြေသေးပဲနဲ့အားများလေးဆိုတဲ့အတွင်းနဲ့တကားလက်ကင်ပေါက်လေးကနေအထက်ကိုချောင်းကြည့်လိုက်တော့မြောင်များစွာသောမှင်စာလိုလိုတရေလိုလိုတဆိတ်လိုအကောင်သေးသေးလေးတွေကဝတ်သားတွေကိုဒီတိုင်းဆိုင်လိုက်အားရပါရစားနေပြီးတော့ဘေးနားမှာရှစ်ရှစ်လျားလျားနဲ့လက်ထံခြေတန်းလေးနဲ့မျက်နှာတစ်ခုလုံးပစက်ပေါက်ကလွယ်ပြီးတော့ဘာမှမပါတဲ့တရေမလိုလိုတပတ်မလိုလိုတကောင်နဲ့တရက်ထီလိုတူကောင်ကိုတိတ်တိတ်မှွင့်ထားဝယ်မြင်လိုက်ရတယ်
ไอ้คำมาโรกูยืนในเดียวเอ็งจะได้ไม่ใส่ในโนเบเอามือลิตรเยอะทีเดียวโอ้พี่โรก็คงทุบยุทธต่อไปเลยปล่าวจะเอาเปลี่ยนในมิเลมติบูขณะกดคุลงน้อยลาพี่โรตัดชิวแต่น้องปุ่มมันมาหูดับบูเนี่ยคนในลีลาพี่โรอ้ายในกองสงตลบพี่พี่โรน่าเด็กกูท้าบอกลูกโอ้โหแตงโมจ้าในยามเป็นเมย์ขยุ่มาพิวในเมย์มองอย่างเลยจ้ากาเขาการจีโอขึ้นดักขณะไม่เปลี่ยวตัวเลยมันในโมเรโน่ไอ้กูร้องหน้าเจงไก่เคไอ้ยาเด็กกันโน่หลังเป็นเมย์ไปกันในบัลลูเองกูยาวหลังเลยสุดาตุกูอะไรไม่มีกูตุ้มันนี่ยากาเจ้าหัวตัวนี่โรกูยี่กูตรียาบีลาที่มาลาจีว่าโอไม่มาพี่ดูโอ้โหแตงจ้ารอมาดูแลสาวกเปลี่ยวเปล่าไอ้ชิโกทลาโรเช่นน้องเหยียดได้แต่ไม่เย็นช่วยดึงอาบยาที่จู่ดูแลยาเลยตู้ยีดอจีโร่ช่วยดึงอาบยาเสตตงยาดีดีมันนี่ยังก็ทวีลาลงอาอากงน้องงมไม่จังเหระไอ้ขามาตรียาเลยพี่สิรุ่ยเต็มมาไม่มาพี่ตู่ก็ไม่รอไม่มาพี่ตู่ก็กูมันนี่ยังก็เลยไอ้ชีมเอาอย่างเล่นได้ถ้าจะจุกบอลลูนนู่นู่ไม่ยานะเนี่ยเธอก็เคยไปไอ้เนี่ยกูเสียอยู่ละทำไมแม่เช่นน้องโยธาทำไม่ดีโยช่วยดึงอะไรก็ร้องด้วยบุทีมันจะสะสมมาด้วยอะไม่มาพี่ดูการเชื่อมยารมาน่าเลยตัวเบาตัวเลยท่านเองกูจงไม่พิจารณาไม่นิยามเปล่าที่มีจงให้ยารู้เลยพี่โรเอริยาเกินเรามาชาติมูริกาเลยพี่โรพาไอ้มามชิดากูโยไม่ตัวละไม่มาพี่ดูยังไม่เจาะกูยังไงอันตีชาด้วยเลยเอ๊ะมันนี่ยากจะเอาหรอไม่เปลี่ยวเช่นเอาบุแต่ไปแม่ชาตาโมลมาป้าไอ้มามชิดากูรอกูตีเลยเอ๊ะอะไรมันจะเองรู้ว่าตาบุบลาเปลี่ยวกันเลยก็เพราะว่าจันโลมาไอ้มิชิดากูลงมาไม่ตัวเลยสิเถอะก็อะไรกูว่าตาบุบไปเอาชงยาวนี่แหละเอ๊ะไอ้ละมันมีแอบมันมีอะไรนานาบัวดีก็เส้นหยุดถ้าเราพิมพ์มาท่านเอกูพิชูดิงอะไรกูไปลุล่วงเลยไม่มาพิจารณาไม่กูจ่ารอกูยังไงขณะจังเส้นอะไรเฮ้ยสะดงพิจารณาสรอกูดูยังมันมือดีเด็กคลีลีด้วยกูตัวพี่เนยชอบจังเสรีพิจารณาเทมาเสียพิจารณาอะไรไหมจันต้องพิจารณาคุณรอนั่นมีพอใจพี่ท่านเลยไหมไปลุล่วงนะกูก็เลยนั่นก็สะดงพิจารณาหมดเลยจ้าท่านพี่เมยกูพิจารณาเลยตัวว่าจะว่าเลยแต่แกกูไล่ประเด็นนี้มาเนี่ยมากูน้องสูตรีจีจีทายาไม่เนาะอีบ้านไหนอ่ะพี่รอจีสุเนาะนั่งอ่ะกูก็อัตเตอร์เบบี้เก็บไปเลยกูเย่ทารีก็พิจารณากูเนี่ยนั่งอ่ะนี่อ่ะกูตัวว่าที่สาวท่าด่าน้องสวยเนาะต้องยอมพิจารณาเลิกดีกูปูพี่รอจูซายาไม่เนาะกูยังไงเดียวมันมีนางโง่สุดพลายเดย์อีบ้านไหนเอ๋นางกูบอกด้วยถ้าคุณดีต่อเลี้ยงมาพี่รอกูพี่ก้องพี่ตองเลยจูซาบ้าไม่รู้เปล่าพี่รอมันมีนายเอ๋ปากูพ่อพ่อเลี้ยงนายไล่ปาร์ตี้สุดาเต็มย่าเอ๋เนี่ยสแลนลีก็ส่งตาปาร์ตี้น้าท้องต้องไม่สวยมาเลยกูเส้นเนปชาแจ้งมาจันดารามูจาบาร์ตี้ขมิ้นมองไปตาจีเมงกะลาญาจันเลยบาขมิ้นจันนารู้ยังหมอชนะลีกันนี่ย่าเซนเต็นเซ่เป็นในจ่าพี่เด้พระลูกกาสแลงโอเต็นเซ่ไปตัวเรามาไปพี่ปารีทีนี้เต็นเซ่ไปเมื่อพระลูกกาสแลงลีกันรู้สายดูตาสิเองคุยห้องตรงย้อนสุดเลยพระลูกกาสแลงลีกูเต็นเซ่ไปตัวเรามาไปพี่ปารีลาพี่ย่าเอลียงว่าช่วยลีมีกันไปมาชีเด้แต่เองสุดลีกูย้อนชนีปารีช่วยลีมีกาตองจูโดจากันนี่วีเวเล็บซีเซนเนี่ยอะไรเตือนสุชีอากันบางอย่างมาโรอันนี้เงี้ยพี่เอาตัวเลยหลายอย่างเย่มวยยาวเล่นนั่นเลยจ้ามีเพียงอ่ะเล่นหลักฐานเลยหลังจากคนเดียวกันบางมาชีเดตถาเมนิโกเพื่อแยกขับพี่โรดีเซมาสาวเนี่ยก็ช่วยลิมีเบมาชีเดจนน้องจีโกนี่สะดุยไปพยานีบาร์เลยเมื่อสะดุยก็จนยอดที่บอกกูจะพบจ้าพี่โรช่วยลิดีตายเย่สองอู่ดูอีแต่เนาะเจ้าสุลีก็ไม่รู้ว่าใช่กูกูได้ไอ้เปล่าหนีไปเลยไอ้ที่มาเว่ยคุยห้องนั่นนี่เจ้าไอ้เปล่าหนีเด็กเต้ยสุลีลุลุลุชาลาเลยเต้ยเด็กอ่ะ
ရင်းနှီးစည်းမိကွက်ထုံညှိလိုက်တဲ့လင်းရောင်ကိုမြင်နေရတယ်။အခြားတဲတွေကလည်းခွေးရောင်တန်တွေကြောင့်ချွတ်ချွတ်အတန်တွေထွက်ပေါ်လာတယ်။ဒါပေမဲ့ဘသူမှတဲအပြင်ကိုထွက်ကြည့်ရတဲ့သူမရှိဘူး။တွေ့အတွေ့မှသာခွေးတွေထိုးဟောင်နေတဲ့နေရာကိုလှမ်းညောကြည့်ကြတယ်။ရွှေလီမင်းနဲ့တဲအင်စုကတခေါ်တတာဝေးတယ်။အဲ့နေရာကမြေကမ်းဘက်ကနေဝေးကွာခြင်းမရှိပေမဲ့မိုးကာလာမြေရတဲ့ရင်ရေလှမ်းမှုနိုင်တာကြောင့်တောင်ကုန်းမြေမှာတဲဆောင်နေကြခြင်းဖြစ်ပါတယ်။မြင်းနဲ့ရွာရှိရာတောင်ကုန်းမြေကြားမြက်ပင်တွေထူးထွက်စွာပေါက်နေတဲ့ရေဆက်ဆက်အင်ရှိတယ်။အဲ့ဒီအင်ကတချို့နေရာတွေမှာလူတရက်မကနဲ့တဲ့အဲ့ဒီအလဲဘိုဟိုမှာတောင်မြောက်တန်းနေတဲ့တောင်ပေါ်ကိုလုံးရှိတယ်။ဘသူမှမြေဖို့ထားခြင်းမရှိပဲထူးဆန်းစွာနဲ့တည်ရတဲ့ညီညာစွာကိုလုံးတန်းနေခြင်းဖြစ်ပါတယ်။တောင်ပေါ်တွေထက်မှာမြက်ပင်တွေကျွတ်တူကြည့်တယ်ပေါက်နေကြတယ်။အဲ့ဒီတဲအင်စုကခွေတွေကအင်းရဆက်မြေပြင်မှာစိုးဝေးပြီးတော့အဲ့တောင်ပေါ်တွေကိုကြည့်ကထိုးဟောင်နေကြခြင်းဖြစ်ပါတယ်။လာပြီးနေညကစပြီးလာမကွယ်မချင်းအားရောင်ရှိတဲ့ညအချမ်းချင်းခါတွေမှာခွေတွေကအဲ့ဒီတောင်ပေါ်တွေရှိရကိုစွစွဝါထိုးအောင်ကြတယ်။တဲအင်စုတွေကနေထိုင်ကြသူတွေကလည်းခွေတွေရဲ့ထိုးဆန်းတဲ့ပြုံမှုကိုကြည့်ပြီးတော့ဘသူမှအပြစ်မထွက်ရကြဘူး။ဒီနေရာလေးကရှမ်းပြည်နယ်မြောက်ပိုင်းရွှေလီမြို့ဖြတ်တန်းစည်စင်ရာမပိန်မြို့နယ်တွင်နမ့်မဲ့တစ်တော်ကြီးဆက်မှာရှိပါတယ်။မပိန်မြို့နယ်ကစပြီးတော့တောင်ကနေမြောက်ကိုရွှေလီမြို့ကစည်စင်ပြီးမအိုးရွာကိုဖြတ်တန်းကအင်းရွာနီးအေးရော်ဒီမြစ်တွင်ကိုစေဝင်နေရွှေလီမြစ်ကမြမပြည်ထပ်ပိုင်းမှာတာပိမြစ်ပြည်ရဲ့ဒုတိယအကြီးဆုံးအေးရော်ဒီမြစ်မကြီးတွင်မှာစေဝင်နေပြည်ဖြစ်ပါတယ်။တရုတ်ပြည်ယူနန်တွင်မှာမြေပြခတ်ပြီးတော့အရှိမြောက်ကနေအနောက်တောင်ကိုတောတောင်တွေကြားကွေးဝိုင်စီစဉ်ရာရှမ်းပြည်နယ်မြောက်ပိုင်းမပိမြို့နယ်မြောက်ခင်မြောက်ဘက်ကိုချုပ်ွေစီစဉ်ပြီးတော့အေးရော်ဒီနဲ့ပေါင်းစုံနဲ့မိုင်ပေါင်း150ခန့်စီစဉ်လာရာမြစ်ရဲ့ဝဲဘက်နက်ဖက်မှာတဘာဝကျွန်တော်ကြီးတွေနေပြမထိုးအောင်ရှိခဲ့တယ်။မိမိတရားကြောင့်လုံးပတ်ချင်းစိတ်ပေကနဲ့ကျွန်းတပင်နဲ့တစ်ဆယ်တန်းကျော်ထွက်တာကြောင့်အင်္ဂလိပ်သစ်ကုမ္ပဏီတွေဘုံဘေးပမာကလက်မြောက်ခဲ့ရတဲ့နာမည်ကျွန်တော်ကြီးဖြစ်ပါတယ်။အခုချိန်မှာတော့မြန်မာပြည်ရဲ့နာမည်ခရိုနီကုမ္ပဏီကြီးနှစ်ခုရဲ့လက်ချက်ကြောင့်ကျွန်တော်ကြီးတာမကတမလန်းတက်တွေပါပြောင်းတလင်းခါခဲ့ရပြီးဘာပဲမှမရှိတော့ဘူး။ချွေလီကအဝိပလာကျင်းနေတဲ့မင်းမပြောလို့အဆက်ကင်းမနေပါလေ။ထားပါတော့လေ။ဒီနေရာလေးကဟိုးရခင်ကပြပြခဲ့တဲ့ဖြစ်ကိုပြောပြပါမယ်။အဲ့လိုလမ်းရောင်ဆန်တဲ့ညနေမှာရွာခွေတွေရထူးဆန်းစွာစူးစူးဝါးထိုးဟောင်မှုကိုမြင်တွေ့ပါများလာတဲ့အခါရွာသားတွေစိတ်ထဲမှာတင့်ကျင်စိတ်တွေလွှမ်းမိုးလာခဲ့တယ်။အမှန်တကယ်တော့အဲ့ဒီတဲအင်စုလေးကတစ်ခုတ်ဝါခုတ်တဲ့လူတွေစုဝေးနေထိုင်ရနေရာလေးဖြစ်ပါတယ်။တစ်ထက်ဝါးကိုအဓိကထားပြီးတော့ခုတ်ကြတယ်။နမ့်မဲ့ကြိုးဝိုင်းမိုင်းတာကြိုးဝိုင်းတွေကကျုံအင်းကရင်တမလန်ပရာတိတ်ရာတွေကမကဝါးတွေကလည်းထူးထက်စွာပေါ့ရောက်တယ်။အထူးသဖြင့်တင်းဝါးကရွှေတီတစ်တော်ကြီးတွေမှာများပြားစွာတွေ့ရတယ်။ခုတ်လို့မကုန်နိုင်အောင်ထူးထက်စွာပေါက်ပါတယ်။တပင်ခုတ်ရင်ဆက်ပင်ပြန်ပေါက်တယ်။ရွှေလီမြေကန်တစ်ချောင်းမှာရှိတဲ့တော်ကြီးတွေကလည်းခုတ်ယူရရှိတဲ့တင်းဝါးတွေကိုဖောင်ဖွဲ့ပြီးတော့ရွှေတီမြေတိုင်းဖောင်ဖွဲ့ပြီးအေးရော်ဒီမြင့်နဲ့ဆုံတွေ့ရရက်မှရှိတဲ့အင်းရော်ကြီးမှာဝါဖောင်တွေကိုပြန်လဲပြုတ်ပြင်ပြီးတော့အေးရော်ဒီမြင့်ကြောင်းတိုင်းဆုံစင်လို့စကိုင်းဘက်မင်းကုန်းစိတ်ကမှာရက်လာတယ်။ရင်းတော့ကတော့မန္တလေးမြို့မှာရှိတဲ့အိမ်များစုကဝါကက်မိုးဝါကက်ကာတာဖြစ်ပါလေ။ရွှေလီကထွက်တဲ့တင်ဝါကိုအများဆုံးအသုံးပြုခဲ့ကြတယ်။ဦးညွန့်မောင်တယောက်အဲ့ဒီအိမ်စုမှာဦးစီးခေါင်းဆောင်ဖြစ်တယ်။ဝါခုတ်တစ်ခုတ်သမားတွေရဲ့ခေါင်းဆောင်ဖြစ်တယ်လို့မောင်ဦးစီးတယောက်လည်းဖြစ်ပါတယ်။သူ့တဲအင်ကြီးတို့မှာရွာတဲကလူတချို့စုဝေးနေကြတယ်။ဝိုင်းထန်နေကြတဲ့လူစုလည်းမှာရင်းနှီးချမ်းအုံးနဲ့အကြမ်းမကန်ကွက်တွေချထားတယ်။စက်သားချဖို့ပကံကြီးကစားကျင်စရာရွာနေတုပ်ကြီးတဲကစင်ကြားပြောင်ချေဆက်တော်ဝက်ဝက်ဝင်စက်တစ်တွေပေါများတယ်။အချို့ဝါခုတ်သမားတွေကဝါမခုတ်တဲ့နေ့တွေမှာတူမီတနံနဲ့တော်လည်ကြတယ်။သားကောင်ပေါ်တာကြောင့်ဟင်းစားမရှဘူးလေ။ကိုယ်ချင်းကတော့ရွှေလီမြေကန်တစ်လျှောက်မှာရွာလေးတွေကတရွာမှတရွာကူးတန်းသွားလာကြတဲ့အခါရွှေလီမြေကိုသာအားကိုးရတယ်။တောတွေမှာလူသွားလန်းလေးသာတွေ့ပြီးတော့မိုးကုတ်မြို့ကနေတဆင့်မုံမမြို့ကိုမပိမြို့ကိုမိသားလမ်းညာရှိခဲ့တယ်။လမ်းမဆက်တော့ရေလွန်စွာမှခတ်ခဲ့တယ်။
အခုချိန်မှာတော့ကြောက်ချောလန့်ကျက်ကြီးတွေဖြစ်ပေါ်လာပြီးဆိုင်ငယ်ကားကြီးတွေဥတဟိုသွားလာနေကြပြီးတော့အဆင်ပြေနေပါပြီ။မပေးမြို့တွေကငအိုးတိုက်တွေကမန္တလေးတပိတ်ချင်းရွှေကျင်ဘက်မော်ကားလမ်းမကြီးပေါ်မှာတည်ရှိနေပြီးတော့ရွှေလိမ်မြစ်ကိုဖျက်ကုတဲ့ငအိုးတသားကြီးကလည်းခန့်ညားနေပြီး24နာရီလျှက်စစ်မိရတယ်။ဦးညွန့်မောင်တဲတွင်မှာရွာသားတချို့စုဝေးနေကြပါတယ်။တဲရှိမြေကိုလည်းမှာကလေးငယ်တွေကကိုတုံလုံးနဲ့စော်ကစားနေကြတယ်။ရွာသားတွေကဖန်ခါရီတောက်လိုက်ဆက်သားကြဖို့မြည်လိုက်တဲ့ခေါင်းဆောင်ဦးညွန့်မောင်ပြောလာတဲ့စကားကိုစောင့်နေကြတယ်။ဦးညွန့်မောင်တယောက်ခြောက်တစ်ချက်ဟန့်လိုက်ပြီးတော့ရွာသားတွေကိုခဲခတ်ကြည့်တယ်။ရွာသားတွေကဦးညွန့်မောင်ဘာများပြောမလဲဆိုပြီးတော့ဝိုင်းကြည့်နေကြတယ်။ငါပြောချင်တာကလာပြီးညနေမှာဆိုကျွားကခွေးတွေကဘာဖြစ်လို့များအင်းတွေကိုကြည့်ပြီးတော့ဟောင်ကြတာလေးဆိုတာပဲ။ဖောင်စီကျုပ်တင်တော့အင်းတွေကတောင်မိုးတော့ပေါ်မှာသရေတွေထိုင်ရတာကိုမြင်လို့ဟောင်တာနေမှာ။ရွေးသမားဆိုးအောင်ကသူ့ထင်ရကိုပြောတယ်။မင်းကလည်းကွာတစိမ့်ရှိတိတရေပဲခွေးတွေကတခုခုမြင်လို့နေမှာပါ။ဖောင်သမားငါဘူးကဆိုးအောင်စကားကိုကန့်ကွက်ရင်းနဲ့ဆက်သားကြောက်ပကံကိုတက်လှမ်းလိုက်တယ်။သူ့စကားကိုကန့်ကွက်တာကြောင့်ဆိုးအောင်တယောက်ဆက်သားကြောက်ပကံကိုမြင့်ကြိမ်ဘက်ကိုရှေ့ပေးလိုက်ပါတယ်။ဒါကြောင့်ငပုကမျက်ဆောင်ထိုးတယ်။မင်းတို့ဟာကနေကြပါအောင်ကွာ။ဘာမှညာမှမသိပဲနဲ့ရမ်းပြောလို့မရဘူး။ငါတို့ရွာလေးကရှိတယ်မှာအင်ဂျီ15လုံး။တော့ကြကြောက်ပြီးတော့နေရာရှေ့ကုန်ကြတာနဲ့စီးပွားရေးလုပ်ငန်းတွေလုပ်ရကြရခောက်ကုန်လိမ့်မယ်။ဒီနေရာလေးကရွာတဲဖို့လေတောင်ကုန်းလေးရှိတယ်။တော်တွေကခုတ်လာတဲ့ဝါးတွေချဖို့ဝါကုန်းနဲ့ရှိတယ်မြင့်စိတ်ကလည်းကောင်းတယ်ချောင်းဝဘက်ဆိုရင်ကြည်စံကံမဆောက်ကြည့်နဲ့ဘလို့မှအဆင်မပြေဘူးစိတ်ထင်တာကိုစွတ်ပြီးတော့မပြောချနိုင်အောင်ကွာဦးကြီးဒါဆိုကျုပ်တို့ဘာလုပ်ကြမှာလဲရွာသားတွေကမေးကြတယ်တပတ်ခါဆိုရင်တော့လာစန်းစနေရက်ညတကောင်ချင်းဆိုရင်တော့အင်းဆက်တွေကိုလာရောင်ကောင်းကောင်းဖျားပြီးငါတို့တွေချောင်းပြီးတော့ကြည့်ကြမယ်ဘသူမှဆက်ပြီးတော့အတန်ထွက်မလာကြဘူးဘယ်လိုလဲလိုက်ကြမလားဦးညမောင်လေးတန်းနည်းနည်းမှလာတော့စိုးအောင်ကအတန်ထွက်လာတယ်ကျွန်တော်ကလိုက်ချင်ပါတယ်ဒါပေမဲ့ကျွန်တော်တူမီတနက်ကခဲစိတ်လည်းမလုံးရသေးဘူးရမ်းလည်းမရှိဘူးငါကြောက်ကွာအကြောင်းပြနေတယ်မင်းလိုက်မယ်ဆိုရင်ငါးဘာကြီးပေးထားတဲ့နှလုံးသွေးတနက်ကြီးရှိတယ်စင်တောင်ဖိနှိုင်သွားရမယ်ငါမင်းကိုပေးကြမယ်လိုက်မလားဟဲ့ကောင်ကပုမင်းပါစကားပြောတာလေငါတီးလိုက်ရနော်ဟဲ့ကောင်ကပုတော်တော့ကွာအားလုံးတော့ကြတော့တပတ်ခါညရှိနေ ਈ ငါအိမ်မှာလူစုမယ်ဦးညမောင်ရဲ့အမိန်ကိုအားလုံးမလုံးဆိုင်ရဘူးခေါင်းညှင်းပြီးတော့အဖြေပေးလိုက်ပါတယ်ဒီလိုနဲ့လာစန်းစနေရလကရှိသမျှအလင်းကိုအစွမ်းကုန်ထုတ်ပြီးတော့မင်းဖိုးဝဲကြနေတဲ့မြေပြင်ထက်မှာဘောငွေအောင်ဆန်းနေပါတယ်ကျော်သားတွေကတိမ်ဝိုင်းစုပြပတ်ဖြောက်စိတ်ပင်ကြီးအောင်မှာစုပ်ပြီးထိုင်နေကြတယ်သူတို့လက်ထက်မှာလဲလူလေးတုံမီတနက်တရှိတွေကင်ထားကြပါတယ်အောင်ကြီးဦးဆိုတဲ့ရွာစုတွေကကြက်ဖတဲ့ကောင်ကဆက်တော်လိုက်တော့တခြားကြက်ဖတွေကလည်းတန်ရောင်လိုက်ပြီးတုံကြတယ်တက်ကြီးကောင်းချချင်ရောက်ပြီးနှာရောင်ကမြင်းတရံမြင်လာတယ်ညရဲ့လေရောင်ကအင်းဆက်ထဲကတောင်မိုးကိုလုံးကိုတင်နေချရတွေ့မြင်ရတယ်ဘာရမဟုတ်ပေမဲ့အင်းဆက်ရေးပြင်းမြေတော်ထဲမှာတော့တောင်ပို့ကြီးကိုလုံးကမသိရင်ကြောက်ချမ်းစရာအဲ့ချိန်မှာပဲရွာတွေကခွေးတွေကောင်ပြီးဥပီးထွက်လာတယ်။အဲ့ဒီခွေးကစတဲ့မြေဥလိုက်တော့တခြားခွေးတွေကပါနောက်ကလှိုက်ပြီးတော့ဥတယ်။ခွေးတွေရဲ့ပြုံမှုကထိုးဆန်းလာတာကြောင့်ဦးညွန့်မောင်နဲ့ရွာသားတစုကြက်တိတိသွားတယ်။ဘသူမှမလုံးမရှက်ပဲနဲ့ငေးကြည့်နေကြတယ်။ခွေးတွေကအင်းဆက်မြက်ခင်းတွေကိုတန်းစီပြီးတော့ဆင်းသွားတယ်တောင်မိုးကြီးတွေနေမှာရက်ပြီးတော့တောင်မိုးကြီးတွေကိုထိုးဟောင်းနေ။အဲ့နေရာမှာရေကမနှက်ဘူး။အလွန်ဆုံးရှိမှခြေမျက်စိတသာဖြစ်ပါတယ်။ဒါပေမဲ့မြတ်တော်ကိုင်းတော့ကတော့ထူထပ်တယ်။တယင်းမဟုတ်ဘူးကွာ။တောင်မိုးကိုကြည့်ပြီးတော့ဟောင်းနေကြတာဆိုတော့တောင်မိုးထဲမှာဖုတ်ရှိလို့နေမှာဖုတ်သားဆားရတော့မယ်ကွာ။ငပုကတဟားရေပြီးတော့သူ့တူမီတနက်ပြောင်းသွားကိုထောင်းလိုက်ပြီးရန်နဲ့ငယ်ထည့်ပြီးထောင်းနေ။ပြီးတဲ့နောက်ပ
ပြောင်းမှုစိတ်ကိုလုံလာသလိုခဲလုံးလေးတွေကိုပြောင်းလာတယ်ကိုထဲတယ်ဟဲ့ကောင်ဖို့ဆိုရင်တော့မင်းခဲစိတ်ကကြီးမနေဘူးလားငါ့မှာကိုးလုံးကြီးခဲစိတ်တွေရှိတယ်ယူမလားစိုးအောင်ငါကပုတ်ကိုလှမ်းပြောတယ်အခုမှလာမဖနဲ့ကွာဖို့ရရင်မင်းကိုမကြွေးဘူးအေးပါမင်းတုံမီနဲ့ပြင်တော့ဖို့ကိုတစားစီလိုက်ကောက်နေရမယ်ပြောင်းမှုစိုးရယ်ခဲစိတ်ကတော်ဝက်ခြေတွေပြစ်တဲ့အရွယ်ဖြစ်ပြီးတော့တော့ဘင်းကနေဖြစ်ရင်မြို့ကောင်းစစ်ခဲလုံးလေးတွေငါးလုံးချောက်လုံးတူမီပြောင်းနေကိုထည့်ပြရတယ်။ဟဲ့ကောင်တွေမေးကြအောင်ကွာငါတော့ဖို့လို့မထင်ဘူးဖို့ဆိုရင်ခွေးဥကနေမှာမဟုတ်ဘူးတောင်မိုးကိုဝိုင်းရလို့အခုလောက်ဆိုဖို့ကဆုပ်ပြတ်တက်နေပြီငါတော့ခိုးတွေတစ်ခုခုကိုထူးဆန်းတာတွေ့လို့ဖြစ်မယ်လာငါတို့တွားကြည့်ကြမယ်ဦးညမောင်တို့ဦးဆောင်ပြီးတော့အင်းဆက်တဲ့ကိုဆင်ရကျန်လူတွေသူ့နောက်ကနေတန်းစီပြီးတော့လိုက်လာကြတယ်အစုံတစ်ခုတွေ့ခဲ့ရင်တော့သူတို့ရဲ့ဒုံမီတနက်တွေကပြစ်ခတ်ရအစင်းနေပြင်ထားတယ်တောင်ပို့တွေနဲ့ပလန်မကန့်ကိုရောက်တဲ့အခါခွေးတွေကလူအုပ်လိုက်တွေ့ရတာကြောင့်အလန့်ကြားဟောင်ပြီးတော့ထွက်ပြေးသွားတယ်တောင်ပို့နီးကိုရောက်တဲ့အခါခွေးတွေဟောင်နေတဲ့အရာကိုမြင်တဲ့အခါအားလုံးမတက်သွားတယ်သူတို့အားလုံးမျက်လုံးတွေပို့ပြီးတော့အဲ့ဒီနေရာကိုပြူပြဲပြီးကြည့်ကြတယ်ပြီးတဲ့နေရာတရားကိုတရားပြန်ကြည့်တယ်။ဟာရွှေတုံးကြီးဟုတ်တယ်ရွှေတုံးကြီးကွာဟုတ်ပါမလားငါတို့အိမ်မက်မှတ်နေရလားနိုင်ရအောင်မှာတောင်မိုးကြီးကပဲကြနေတဲ့ပတ်ချက်မှာရွှေအဆိုင်ခကြီးကိုဝင်းဝင်းလက်လက်မြင်တွေ့ရတာကြောင့်ဖြစ်ပါတယ်။ဦးညမောင်ကဝင်းလက်နေတဲ့ရွှေဆိုင်ခကြီးကိုလက်နဲ့ဖတ်ယူတယ်။မရဘူးကွာတောင်မိုးထဲမှာနေနေတာတော်တော်ကြီးတယ်ထင်တယ်။ဦးလေးဒီလိုလုပ်ပါလားကျွန်တော်တို့အိမ်ပြန်ပြီးတော့ပေါက်ပြားတူရင်းနေတောင်းနေယူပြီးတော့ပြန်လာမယ်။တောင်မိုးကိုဖြုတ်ပြီးတော့ဒီရွှေငုတ်ကိုတူးကြမယ်။ဟဲ့ကောင်ကပုမင်းကဖုတ်နေပဲတက်နေကောင်ဖုတ်ကောင်ပဲ။ငါတို့ကတော့ရှုသတိတွေဖြစ်ပြီးဆိုအောင်မင်းအချင်းချင်းနောက်မနေနဲ့ကွာ။ဒီရွှေကြော်ကြီးကိုငါတို့ရွာသားတွေတွေ့တာအားလုံးတို့လောက်ကင်စားကြမယ်။ကဲလေးကိုပြန်ပြီးတော့ပေါက်ချုံပေါက်တူတော်နေတောင်းနေပြန်ယူမယ်။သူတို့လူကတက်တဲ့နဲ့တကူတခါမှမတွေ့ခဲ့ဘူးတဲ့ရွှေငုတ်ကြီးကိုတွေ့ခဲ့ရတာကြောင့်ပျော်ရွှင်မြူတူပြီးတော့ရွှေငုတ်ကြီးကိုတွေ့ရန်ကေစီကိုအမြန်ဆုံးပဲပြန်လာခဲ့ပါတယ်ဆန်းလာရဲ့လက်ရောင်ကမြေပြင်တစ်ခုလုံးဖြာချနေရကနေရုတ်တရက်တိမ်မဲတချို့ကအရှိရက်စီကလွင်မြောင်းလာတယ်လက်ကိုတိမ်မဲတွေကဖုံးအုပ်သွားပါတယ်ဝင်းကျင်တစ်ခုလုံးမှောင်ပြီးကျသွားတယ်လေပြင်းတွေကရုတ်တရက်ကျလာပြီးတော့မိုးကတီးထန်စွာရွာချတယ်လေယောင်မိုးပေါ်ပြင်းထန်နေလို့ဘသူမှတဲပြင်ကိုထွက်လို့မရဘူးမနက်မိုးလေးတော့လေကျင်းသွားခဲ့တယ်မိုးတိတ်သွားပြီးတော့ကောင်းကင်ကပြန်လဲပြီးကြည်လင်လာတယ်နှုတ်ထွေးတဲ့နေရောင်ကြီးကအရှိရက်ကနေဖြားချလာတယ်ကြီးငတ်လေးတွေရဲ့တီတီတတာအော်မီတညာရွှေလီမြေပေကတဲစုလေးနဲ့တစ်ပင်တစ်တော်တွေပြန်လဲလှပလာတယ်ဦးညမောင်တို့လိုစုအင်းဆက်ကိုဆင်လာတယ်တူဖို့ဆွားဖို့အတွက်ကရိယာတွေဆုံးနေညကရှင်ငုံကြီးတူခဲ့တဲ့တောင်မိုးကြီးနီးကိုရောက်လာတယ်ဒါပေမဲ့လာရအောင်မှရှူရောင်တဝင်းနဲ့ရှင်ငုံကြီးကဘယ်ရောက်သွားလဲမသိဘူးတောင်မိုးထက်မှာမျက်ပိနေကြကဖားတွေကတကောက်ကောက်အောင်မြင်နေသူတို့လူစုကိုမျက်လုံးပြုတ်ပြီးတော့ကြည့်နေတယ်ဟေးဘယ်ရောက်သွားတာလဲငပုကအလန့်ကြအော်တယ်သူတို့အလုံးကတောင်မိုးကြီးကိုစိုက်ကြည့်နေရကနေတအုပ်နဲ့တူအပြည့်နဲ့ကြည့်ကြတယ်အဲ့ဒီကြည့်တွေကသူတို့ရဲ့လက်တွေကငုံချုံမှလွတ်ထားတဲ့တက်ရှိတွေတူမီတနက်စီကိုရောက်သွားတယ်ရွာလူကြီးဖြစ်သူဦးညမောင်ကအချင်းရင်းရဲကိုသဘောပေါက်သွားတယ်ဟဲ့ကောင်လေးငါစဉ်းစားမိပြီမင်းတို့တွေခဏနေကြအောင်ဦးညမောင်ဩဇာညောင်စူပေါ်လာတဲ့သူတို့တွေပြန်ပြီးငြိမ်သက်သွားတယ်တိုးဆောင်နဲ့တောင်ဆောင်နဲ့တွေမြင်းဆောင်နဲ့တွေကငါတို့ရဲ့လောဘကိုသိသွားလို့ကြွယ်ပြစ်လိုက်တာပဲငါစိတ်ထဲမှာတော့ထင်နေသူကပြပြစုံနဲ့တောင်မို့မြေကြီးကတွေကိုလက်နဲ့ဆော့ယူတယ်ပြီးတော့ပို့ကြည့်တယ်ဟုတ်ပြီငပုမင်းအိမ်မှာအင်ဝိုင်းရှိတယ်မဟုတ်လားသွားယူစမ်းမမြန်ငပုကတောင်ကုန်းဘုံမှာရှိတဲ့တဲဝိုင်းကိုအမြန်ပြေးတယ်အင်းဝိုင်းတစ်ချက်ယူလာပြီးတော့မ
ငါ့ဘုအမြန်ပြစ်ဆင်လာတယ်။ဦးညမဘာလုပ်မလို့လဲ။မင်းတို့တွေတတိမထားမိလို့ကွာ။ဒီတောင်မို့မြေကြီးကကမ်းမမြေကြီးအောင်နေတူလား။ဦးညမပြောမှသူတို့တွေတတိထားမိသွားတယ်။မြေကမ်းမမြေကနေဆွေဆွေရာအခုတောင်မို့မြေကနဲ့ကြောကြောအရာပြီးတော့လက်လက်လက်ထနေတာ။ဦးညမကတောင်မို့မြေစာကလေးကိုအင်ဝိုင်းလေးကိုထည့်ချလိုက်ပြီးတော့အင်းရေဆက်မှာထားမိအင်ဝိုင်းကိုလှည့်ကကျင်းနေအင်ဝိုင်းလေးငါးဝိုင်းကကျင်းသွားတဲ့အခါဖေမုံလေးတို့ကအင်ဝိုင်းအောက်ခြေမှာညာဆုတယ်ဆိုအောင်ငါအိမ်မှာပြရာပလင်းရှိတယ်သွားယူခဲ့ဆိုအောင်တရားအင်ဝိုင်းကိုအမြန်သွားပြီးတော့ပြရာပလင်းယူလာတယ်ဦးညမောင်အင်ဝိုင်းလေးကိုပြရာနဲ့ငယ်လောင်းချတယ်ပြီးတဲ့နောက်အင်းရေထဲမှာလှည့်ကလှည့်ကကျင်းတဲ့အခါနောက်ဆုံးအင်ဝိုင်းထဲမှာကုန်းဒီလုံးထက်ပြဒါလုံးလေးကြံနေတယ်။လာ။ငါအိမ်သွားကြမယ်။သူ့အိမ်ကိုရောက်တော့မိသွေးမိဖို့ကိုအမြန်ဖုတ်ပြီးလုံထဲမှာပြဒါကိုထည့်တယ်။ငါဘုကမိဖို့ကိုမိရဲနေအောင်ရက်ခတ်ပေးတယ်။မိရကောင်းလာတဲ့အခါလုံထဲကနေပြဒါတွေကအငွေ့ပြန်သွားပြီးတော့အရေးလျင်နေတဲ့ရွှေစိတ်ခဲလေးတွေဖြစ်လာတယ်။လုံကိုအေးခံပြီးခွဲတဲ့အခါကိုနီတချမ်းစာကရွှေကလေးကိုတွေ့ရတယ်။ထိတ်ကောင်းနေ။ဒါပါလဲသိလား။ရွှေအားလုံးကတညီတညွတ်ထဲခေလိုက်ပါတယ်။ကဲ။ရွှေငုတ်ကြီးကငါတို့ယောသားတွေကိုတည်အောင်နှက်တွေကပြတာ။တကယ်တူးမယ်လို့တော့နှက်တွေကပြန်ဖော်ထားတယ်။လှုပ်ရှားခိုင်စားဖို့တော့ငါတို့ကိုပေးတယ်။ပြီးတော့လောဘမတက်ကြနဲ့။မိသားစုစားဝတ်နေရေးပြည်လဲယုံကျင်ယုံကြ။မော်တော်လာရင်ငါအိုးကြီးယောဘက်ကိုလိုက်သွား။ပြီးတော့အင်ဝိုင်းတွေပြထားတွေလုံတွေဖားဖို့တွေဝယ်ခဲ့မယ်။ဒီရွှေလေးကိုရောင်းပြီးတော့စရေလုံးပဲလူတွေပစ္စည်းတွေဝယ်မယ်ဆိုအောင်မင်းငါနဲ့လိုက်ခဲ့သူတို့တေးဝိုင်းသားတေးဝိုင်းခုတ်စားသူတွေပြောနေကြတယ်ငှက်ဖြာတော်တွေကပင်မကြီးစွာတေးဝိုင်းခုတ်မစားချင်တော့ဘူးရွှေကျင်ပြီးတော့တနေ့တပည့်သားပဲရရတမူးသားပဲရရစားဝတ်နေရေးအဆင်ပြေတော်ပြီလို့ဆုံးဖြတ်ကြပါတယ်သူတို့ရောဘက်ကရွှေလီအတိုင်းစုံစင်ပြီးတော့ငါအိုးကြီးရောမှာရွှေလလရောင်းတာကိုတတိထားမိတော်တဲ့ရွှေတိုင်းပါရှင်ကတိုင်ဝိုင်းစုကငမိုးတရားကိုအရက်တိုက်ပြီးတော့အိတ်အောင်မေးရတိသွားတယ်။သူကိုယ်တိုင်ရွာလေးကိုလိုက်မလာနိုင်ပေမဲ့ရွာသားတွေကိုမြှောက်ပေးတယ်။တနေ့ကိုနည်းနည်းကျင်ယုံမဲ့စာအိတ်တောင်မကြီးကိုတူးဖော်ပြီးတော့ရွှေငုတ်ကြီးကိုရေဖို့အတွက်အကြံပေးလိုက်တယ်။ရွာကလာကလည်းမဲမဲကျိုးဝိုင်းထဲမှာတိတ်ခုတ်တဲ့ဝါခုတ်တဲ့တွေစုပေါင်းပြီးလာနေကြတာကနေအင်ဂျင်50ခန်းဖြစ်လာတယ်။အဲဒီကရွာလူကြီးဦးညမောင်နဲ့ရွာသားတွေကရွာလေးကိုအမိပေးဖို့စဉ်းစားရရာအင်းဆက်တဲတောင်မို့တွေကခြေလုံးကြီးကိုခွေးရီဟောင်းတာကိုအကြောင်းပြုပြီးတော့ရွာစီကားချင်းကြောင့်ခွေးဟောင်းတုံးရွာလို့အမိပေးလိုက်ပါတယ်လူဆိုတာကလည်းရားလီလို့လေဦးတဆေဖြစ်လာတယ်ရွာကြီးကရွှေဆိုင်ပိုင်ရှင်ကမြောက်ပြီးအင်းကမိန်းမတွေကပူဇော်လာကြတဲ့အခါရွာသားတို့ဖောက်ပြန်လာတယ်ဘသူမှမသိအောင်လူရှင်တို့တောင်မို့တွေကိုဖြိုသူကဖြိုတယ်တွင်းကြီးကိုတူးသူကတူးတဲ့ခါတနေ့တစ်နေ့ရွှေအရာနဲ့လာတယ်အရင်တော့ကတနေ့ကိုရွှေချင်ရင်အ ਨੇ ဆုံးတမှုသားကတစ်ခါတလေတက်မှတ်သားတိရတယ်အခုခါမှာတော့ရွှေလေးတွေးတောင်မရချင်တော့ဘူးတနေ့ကိုရေထဲမှာစိမ်ပြီးရွှေချင်တာတောင်ရွှေကမရတော့ရွာသားတွေကမူလလက်နဲ့လက်ရင်ဖြစ်နေတဲ့နမ့်မဲ့တတော်ကျဝိုင်းတဲ့ကိုခြေဦးလှရတယ်လောပါကြောင့်ချစ်ကြွယ်သွားခြင်းဖြစ်ပါတယ်။ရွာသားတွေကအဲ့တောင်မိုးကြီးကိုလှည့်မကြည့်ချင်ကြတော့ဘူး။ဒီလိုနဲ့ခေတ်ကာလရွေးချလာပြီးတော့အရေးကြီးနေတဲ့အရိဒေတာမှာတစ်လုံငန်းလဲတွင်းကျလာတယ်။မန္တလေးမှာလည်းတင်းဝါးစည်းတွေကကောင်းလာခဲ့ရာရွာလေးကတစ်ခုတ်ဝါးခုတ်လုပ်ငန်းကြောင့်အင်ကြီးရခိုင်ကြီးတွေပေါင်းပြလာပြီးတော့အင်ကြီးကလည်းတရားကြောကန်စီပင်ဖွင့်ပြလာတယ်။အခုတော့သူတို့ရဲ့ရွာလေးကိုမရင်ခွေးဟောင်းတို့ရွာလို့ဖြစ်ရမှာကိုရှက်လာတယ်။အားလုံးစုဝေးတိုင်ပင်ပြီးတော့ရွာအမိပြောင်းပြရန်စဉ်းစားတယ်။နောက်ဆုံးမှာတော့ရွှေကိုအချောင်းပြုတ်ပြီးရွာနာမည်မှတ်ခေါ်တဲ့အခါရွှေတုံးရွာလို့အမည်တွင်သွားပါတယ်။အဲ့ဒီရွာလေးကအခုခါအင်ဂျီ150ခန်းရှိပြီးရှမ်းပြည်နယ်မြောက်ပိုင်းမပိန်းမြို့နယ်ငအိုးမပိန်းကားလမ်းမှာပဲမှတည်ရှိပြီးတော့တေဝါလုပ်ငန်းနဲ့တက်မိုးကြပြီးရွှေလုပ်ငန်းကိုလည်းလုပ်ကန်နေကြတယ်။နမ့်မဲ့တေတော်ကျိုးဝိုင်းတွေကတကြီးဘွားကြီးတွေကတော့အနေငယ်ကြမ်းမှသိတယ်ဆိုတာတင်ပြရင်လည်းဇလန်လေးကိုအဆုံးသက်ပြစေခင်ဗျာ
နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှပြချမ်းသာချမ်းသာတော်မူကြပါစေ။